၎င်းတော့ကျေးဇူးရှင်တဲ့ငူဆရာတော်အဖဘုရားကြီးတည်ဟန္တာဝတိရက်ကွမ်းနဲ့ပြန်နောက်ပိတ်ဆုံးနေည1339နှစ်တပေါင်းလဇန်း17ရက်ဘုဒ္ဓဟူးနေ့ညတွင်နောက်ပိတ်ဆုံးနေ့တရားတော်များကိုဤကဲ့သို့ဆက်လက်ဟောကြားပါ၏အားလုံးနာကြားတော်ပြီးသန္တရာဝေါကမှာရှင်မျိုးပေါင်းတို့လွတ်ကင်းအောင်ကြိုးစားအားထုတ်တော်ဝန်ထမ်းကြပါကြုံသတည်းယောဂီတွေကများတယ်ခင်ဗျာ။မှန်ပါဗျာ။ညပြီတခါကြီးတည်းမတွေ့ဘူး။မှန်ပါ၊နဲပါဗျာ။မနဲဘူးလား။နဲပါ။ဘာဟောမှန်းမသိဘူး။မှန်ပါ။ပြစ်စုတ်ပန်ပါလေ။ပြစ်စုတ်ပန်။မှန်ပါဗျာ။ပြစ်စုတ်ပန်ဆိုတော့ကြီးလိုက်တော့ပရိသတ်တွေကြီးလိုက်တော့တရားဓမ္မတွေကြီးလိုက်တော့တရားကနဲတယ်၊ဓမ္မကြီးတွေကများ။မှန်ပါဗျာ။အဲ့တော့ဓမ္မကြီးတွေများတဲ့တရားဟောရမလား။တရားကြီးတွေနဲတဲ့တရားဟောရမလား။များတယ်ဗျာဟောပါဗျာဒါမင်းဓမ္မကြီးတွေတရားဟောပါဗျာပါပါဗျာဓမ္မတရားကြီးပါမှာပါဗျာဓမ္မကြီးတွေများတယ်ဗျာပါပါဗျာအခုနောက်ပိတ်ဆုံးသာသနာဆိုလို့ရှိရင်ဗျာဓမ္မကြီးဓမ္မကြီးကနည်းနေမယ်ပါပါဗျာဓမ္မကြီးကနည်းတယ်ဆိုတော့ဓမ္မကြီးကခံခြင်းမခံနိုင်ပါနော်ပါပါဘုရားလက်ထက်ကသူတို့ကများတယ်ရှင်ပါပါဗျာနိဗ္ဗာန်ဝင်သွားတာသိပါပါအခုနောက်ပိတ်ဆုံးသာသနာကာလဝိမုတ်တိယူကခေအနတ္တသာသနာတစ်ပတ်ပြန်လဲလာတဲ့အချိန်ကကျတော့ဓမ္မဓမ္မကြီးတွေခေပါပါဗျာနော်နေခင်ကအများကြာမနဲ့ကကျွေးလိုက်မွေးလိုက်တဟန်သာဝရီနာဒီမဲ့ဆုံးကတ်တော့ကျွေးလိုက်မွေးလိုက်တဲ့ဒကာကြီးနဲ့ခုံကြီးကလည်းပြေးလို့ဒကာကြီးကမှန်ပါမစားခြင်းတော့ပေါ်လိုက်တာဗျာမှန်ပါစားခြင်းတော့ဘယ်သူမှမကျွေးဘူးမှန်ပါဗျာဘယ်ကျွေးမလဲဓမြတိုင်နေတာဟုတ်မှန်ပါဗျာဘယ်သူမှမကျွေးဘူးအဲ့ဒီတော့ဘယ်သူမှမကျွေးဘူးကအခုတော့မစားခြင်းတော့ပေါ်ရတယ်ဒကာကြီးကမှန်ပါဟန်သာဝရီကကျွေးတာဆိုတာလည်းအင့်သွားတာလေမှန်ပါအင်းအားကြီးကျွေးတာပဲဒကာကြီးအဲစေတနာလည်းအနံကောင်းပါလေနော်မှန်ပါဗျာစေတနာလုံးအဲခန္ဓာဝရီကျွန်းတော်ဒိနာရက်ွက်ကဒကာရမစေတနာလည်းစေတနာရှင်ကြီးပါရမီရှင်ကြီးမှန်ပါဗျာနော်ပါရမီရှင်ကြီးမနေ့ကဒကာကြီးအကြောင်းခံပြီးတော့ဟောထားတယ်ဒကာကြီးမှန်ပါဘုရားကိုကိုးကွယ်ရမယ်တရားကိုကိုးကွယ်ရမယ်သံဃာကိုကိုးကွယ်ရမှန်ပါဗျာဘုရားကိုအားကိုးရမယ်တရားကိုအားကိုးရမယ်သံဃာကိုအားကိုးရမယ်မှန်ပါဗျာနောက်ပြီးတော့ပြဉ္ညာနဲ့ ਪਰ မတ်နှစ်ခုစတယ်လေ။မှန်ပါပါခင်ဗျာ။ပြဉ္ညာစေတီ ਪਰ မတ်စေတီ။စေတီ၄ပါးရှိတယ်။မှန်ပါပါခင်ဗျာ။စေတီ၄ပါးရှိတော့မင်းညာကဟောသွားတဲ့ဥစ္စာကသောတာပန်စေတီထိုက်။မှန်ပါပါခင်ဗျာ။နော်။သောတာပန်စေတီထိုက်ကိုဘုရားကနိဗ္ဗာန်ရောက်ကြောင်းတရားဟာသတိပဋ္ဌာန်တရား၄ပါးကတွေ့လို့နိဗ္ဗာန်ရောက်ကြောင်းတရားမရှိဘူး။မရှိပါဘူး။မှန်ပါခင်ဗျာ။သတိပဋ္ဌာန်တရား၄ပါးနော်။မှန်ပါခင်ဗျာ။သတိပဋ္ဌာန်တရား၄ပါးကလည်းဘယ်ဟာလဲတဲ့။ကာယသတိပဋ္ဌာန်၊ဝေဒနာသတိပဋ္ဌာန်၊စိတ်ဓာတ်သတိပဋ္ဌာန်၊ဓမ္မသတိပဋ္ဌာန်မှန်ပါဗျာဒီသတိပဋ္ဌာန်တရားကနော်မှန်ပါသတိပဋ္ဌာန်တရား၄ပါးဟာနောက်ကြတော့မှသဘောပေါက်သွားတဲ့အချိန်ခါကျတော့သမာဓိကြောင့်ပညာဖြစ်သွားပြီဆိုလို့ရှိရင်နုပဒနာလာမှန်ပါနောက်ဥကတော့ရှုဝါဇဆိုရင်ကာယသတိပဋ္ဌာန်ဝေဒနာသတိပဋ္ဌာန်စိတ်တသတိပဋ္ဌာန်ဓမ္မသတိပဋ္ဌာန်ဒါတရားမှန်ပါဗျာနောက်ကြတော့ကွဲပြားသွားမှန်ပါဗျာကာယသတိပဋ္ဌာန်ကာယနုပဒနာဝေဒနာသတိပဋ္ဌာန်ဝေဒနာနုပဒနာစိတ်တသတိပဋ္ဌာန်စိတ်တနုပဒနာဓမ္မအဋ္ဌိပ္ပံဓမ္မအနုပါဒနာတဲ့သတိပ္ပံတရား၄ပါးမှန်ပါဗျာသတိပ္ပံတရား၄ပါးနဲ့ဘုရားကထားပြခဲ့တဲ့ဥစ္စာနိဗ္ဗာန်ရောက်ကြောင်းတရားဟာသတိပ္ပံတရား၄ပါးပဲတဲ့မှန်ပါလာညီလာညီနော်မှန်ပါဗျာအသိရှိကြပါဘုနော်မှန်ပါဗျာဘုရားကလည်းအသိတလုံးအမြတ်ဆုံးဟောထားတာပဲတဲ့မှန်ပါဗျာအသိတလုံးအမြတ်ဆုံးဆိုတဲ့ဟောထားတော့အသိကလည်းတရားကြီးရဲ့ဘယ်လိုသိဖို့ဟာကိုလည်းရှိသေးတာပေါ့နော်မှန်ပါဗျာမြင်စက်ရှားစက်နံစက်စားစက်စီစက်စီစက်တကား6ပေါက်အာယုနာအာယုဆောင်တဲ့တိုက်ခိုက်တိုင်းတိုက်ခိုက်တိုင်းဟာရှိတာကိုသိမလားမရှိတာကိုသိမလားရှိတာကိုသိရပါတယ်ဗျာမှန်ပါဗျာရှိတဲ့တရားမရှိတဲ့တရားတရားနှစ်ပါးရှိတယ်မှန်ပါလားရှိတဲ့တရားကသမာမှန်ပါမရှိတဲ့တရားကမိစ္ဆာမှန်ပါမရှိတဲ့တရားသိတာကပညာတရားမှန်ပါဗျာရှိတဲ့တရားကိုသိတာကဘာလဲတဲ့ ਪਰ မတ္တ ਪਰ မတ္ထသဘာဝတရားမှန်ပါသဘာဝတရားကရှိတယ်တကယ်မှန်ပါဗျာမရှိတာကပညာမှန်ပါဗျာရှိတာက ਪਰ မတ္တမှန်ပါအဲ့တော့မရှိတာကအခုတော့တရားကြီးဥပဒေလိုလည်းအတိတ်ကာလတုန်းကမသိခဲ့ပါဘူးမှန်ပါဗျာဘယ်သိမရှိတာတွေသိခဲ့တာကိုမှန်ပါဗျာမရှိတာတွေသိတဲ့ကများခဲ့တယ်တကယ်မှန်ပါဗျာမရှိတာတွေကတော့ဒါသိသံဃာလာဆန်းပြည့်တွေကသိလာခဲ့တဲ့အသိတွေပဲမရှိတာတွေသိလာခဲ့လို့သံဃာကြီးပြည့်လျှောက်ပြီးလဲခဲ့တယ်မှန်ပါတအောင်အောင်သေးလိုက်တမြုံမြုံခွေးဖြစ်လိုက်ဝက်ဖြစ်လိုက်နွားဖြစ်လိုက်ကြက်ဖြစ်လိုက်အဲနတ်သားကြီးဖြစ်လိုက်မြမကြီးကြီးဖြစ်လိုက်ရှင်မင်းကြီးဖြစ်လိုက်အမတ်ကြီးကြီးဖြစ်လိုက်ဆိုတာပြောင်းပြန်လာခဲ့မှန်ပါဗျာဘာကြောင့်ပြောင်းပြန်လဲသံဃာကြီးပြေးလျှောက်လိုက်ရုပ်အပေါင်းပြောင်းလွှဲလာခဲ့မှန်ပါဗျာခန္ဓာအပေါင်းပြောင်းလွှဲလာတယ်မှန်ပါပြောင်းလွှဲလာခဲ့တဲ့ဥစ္စာဘာကြောင့်ပြောင်းလွှဲလာလဲဆိုတော့သံဃာကြီးမရှိတဲ့တရားတွေကိုသိလို့
မှန်ပါဗျာရှိတယ်တရားကိုမသိခဲ့ဘူးတကယ်မှန်ပါဗျာမရှိတဲ့တရားတွေကိုရှောက်ပြီးတော့တခါကြီးသံဃာကြီးကြည့်လျှောက်ပြီးတော့တခါတည်းကိုခန္ဓာတွေပြောင်းလဲလာခဲ့တယ်များခဲ့ပြီတကယ်မှန်ပါဗျာအဲ့တော့ခန္ဓာတွေပြောင်းလဲတော့များခဲ့တော့သံဃာတရားတွေဖြစ်လာတဲ့အချိန်ခါတော့ပြင်ညာအတော့အဟုတ်ကသာသနာကိုတကယ်မှန်ပါဗျာသာသနာမှီတဲ့အချိန်ခါကျတော့တတိယမှန်ပါတတိယလာကျတော့စစ်လို့တော့တွေ့လာတာပဲတကယ်မှန်ပါဗျာအဲ့တော့တကယ်ကြီးနောက်ပြီးဆုံးသာသနာမှာရှိတာကရှိကပြည့်ညက်စီထွက်တာမကြောက်ဘူးလားကြောက်ဘူးပါလေခင်ဗျာနော်မှန်ပါဗျာအဲ့တော့ပြည့်ညက်ဖရပရမတ်ဖရမှန်ပါပြည့်ညက်စီပရမတ်စီမှန်ပါဗျပြည့်ညက်ဓာတုစီပရိဘောဂစီဥဒိတစီဓမ္မစီမှန်ပါဗျာပြည့်ညက်ကိုကိုယ်ဖွယ်အထတာကတော့ဒါကံတရားပဲမှန်ပါဗျာကံတရားလည်းမပြည့်ရသေးဘူးတကယ်မှန်ပါဗျာကံဖယ်လို့လည်းမရသေးဘူးနော်မှန်ပါဗျာကံဖယ်လို့မရတာကဘယ်ဘာကြောင့်မရလဲဆိုတော့အီမာပဲကံကနေပြီးဟိုမှာပဲကံမရောက်သေးဘူးမှန်ပါဗျာမရောက်သေးပဲနဲ့ကံဖယ်လိုက်ပြီဆိုလို့ချင်းစုံလုံးမြုပ်မှန်ပါဗျာဒီလိုစုံလုံးမမြုပ်ရအောင်ဟာဖြင့်ဓာတုဒေတိပရိဘောဂဒေတိဥဒိတဒေတိဓမ္မဒေတိဒေတိလေးပါးတိဆောက်ပုံဟာကိုပြည့်ညက်စီတရားရှိသည်မှန်ပါဗျာအဲအစ္ဆတတဏ္ဏကနေပြီးတော့ปรมัตถตภาวะเตียติหาဖြင့်ဓာတုစီတိပရိဘောဂစီတိဥဒိတစီတိခန္ဓာထဲမှာတည်ဆောက်တာရှိမှန်ပါဗျာဗဟိယမှာတည်ဆောက်တာရှိနော်မှန်ပါဗျာဒါကြောင့်မလို့အခုပုံပုံတွေသိနေတဲ့ဥစ္စာကปรมัตถตภาวะဇီတိကိုတည်ဆောက်ထားတဲ့ဥစ္စာမသိဘူးမသိပါဘူးခင်ဗျာသောတာပန်ဇီတိထိုက်မှန်ပါဗျာသရဂံဇီတိထိုက်မှန်ပါအနာဂံဇီတိထိုက်မှန်ပါဗျာယဟန္တာတို့ဇီတိအဲ့ဒါပြည့်ညပြောတာမှန်ပါဗျာသောတာပန်သရဏအနာဂါယဟန္တာဖရာဆိုပြည့်ညတ်ပါမှန်ပါဗျာစိတ်ကလေးညပြောခြင်းလို့မှန်ပါစိတ်စိတ်စိတ်နော်ဖရာကလည်းစိတ်ပဲဟောတယ်မဟုတ်လားမှန်ပါဗျာစိတ်ဆိုတော့အတိတ်တလုံးအမြတ်ဆုံးဆိုတော့သိရမှာကဘာလဲတဲ့စိတ်ပဲတဲ့မှန်ပါဗျာအဲ့တော့အတိတ်တလုံးအမြတ်ဆုံးဆိုတော့စိတ်ကိုစစ်ကြရမယ်အချိန်ကိုတဲ့ကကြီးမှန်ပါမှန်ပါစိတ်မှာမစစ်လို့ရှိရင်လည်းခက်သေးတယ်တဲ့ကကြီးနော်မှန်ပါဗျာအဲ့တော့ဥပဇင်းမဲ့ကုစိတ်ကိုစစ်လာတော့စိတ်ကလေးညသိလာခဲ့တယ်တဲ့ကကြီးမှန်ပါဒါကြောင့်မလို့ပြည့်ညက်စီပရမတ်စီနှစ်ဌာနရှိတော့အခုတော့ပုံကိုယ်တွေကပရမတ်ထဇီတိကိုသိနိုင်ဖို့လဲအနခရဲ့မှန်ပါဗျာပြည့်ညာအတုတ်တဝိပဿနာယောဂီပုံကိုယ်မှသာလဲမှန်ပါစိတ်ဒီအသင်းစိတ်လေးတွေပြောင်းလဲသွားတဲ့သဘောတရားလေးတွေကိုသိမှာတခါကြီးမှန်ပါဗျာဦးမင်းတို့လည်းအတိတ်ကတော့မသိခဲ့ပါဘူးတခါကြီးစိတ်ဒါစိတ်ကလေးတွေစက်တယ်ဘယ်စိတ်ဘယ်စိတ်ဘယ်စိတ်ဆိုတော့သိလာခဲ့မှန်ပါဗျာစိတ်ကလေးတွေပြောင်းတာကိုသိတခါကြီးမှန်ပါဗျာအဲ့တော့ပြောနေပြောတာရှိကြတယ်မက်တို့ဖိုးတို့ဆိုတဲ့ဥစ္စာတခါကြီးတချို့လည်းပြောနေပြောတာရှိတယ်မက်တို့ဖို့တို့ဆိုတော့မေ့နေတယ်လို့ပြောတယ်ကွာမှန်ပါဗျာနော်မှန်ပါမေ့နေတယ်ဆိုတော့မေ့ပြီသားမက်ဝင်တယ်ဆိုလို့ရှိရင်လောကကြီးမှာမေ့တာကြီးကများတယ်တဲ့မှန်ပါဗျာသောတာပန်ပုဂ္ဂိုလ်သောတာပန်ဖြစ်နေတဲ့ပုဂ္ဂိုလ်ဟာဒကာကြီးဒိဋ္ဌာရအောင်ပါလားမှန်ပါဗျာခရလက်ထက်ကဆိုတဲ့ဥစ္စာအဘိညာဉ်ရတဲ့ပုဂ္ဂိုလ်ပထမဇန်ဒုတိယဇန်တတိယဇန်သရုတ်တာပြင်းစမစားဇာအင်္ဂါ၅ပါးရတဲ့ပုဂ္ဂိုလ်ဟာတော့အဲ့ဒီအဘိညာဉ်ရတဲ့ပုဂ္ဂိုလ်ဟာနိရောဓသမာဘဝင်ဆိုင်တယ်မှန်ပါဗျာအခုနောက်ပိတ်သုတ်သာသနာမှာအဘိညာဉ်မရဘူးတကယ်ကြီးမှန်ပါဗျာအဘိညာဉ်မရတော့သရုပ်ထဇာလည်းမရဘူးမှန်ပါမရတော့ဘာလဲတဲ့အခုဟာကဝိပဿနာခေတ်ကြီးတကယ်ကြီးမှန်ပါဗျာဉာဏ်နဲ့ပညာနဲ့သွားတာမှန်ပါနော်အဘိညာဉ်မရဘူးမှန်ပါအဘိညာဉ်မရတော့တကယ်ကြီးကအဘိညာဉ်ရလို့ရှင်မြတ်စွာဘုရားလက်ထက်ကတကယ်ကြီးဒိဋ္ဌာနဲ့ဆိုတဲ့ဥစ္စာကတကယ်ကြီးကဒီနိရောဓသမာဘနိရောဓဆိုတဲ့ဥစ္စာကမေ့နေတယ်ခွန်ရဲ့မေ့နေတယ်ဆိုတဲ့ဥစ္စာကဒါအဘိညာဉ်ရတဲ့ပုဂ္ဂိုလ်ကနိုင်နှစ်ပါးကိုမေ့အောင်ချုပ်မှန်ပါဗျာချုပ်နေတဲ့အချိန်ကဘာလို့သူတို့ဒိဋ္ဌာန်တယ်ဆိုတော့ဒိဋ္ဌာန်ပုံဒိဋ္ဌာန်နေနော်မှန်ပါဗျာအခုတော့သောတာပန်မှမဖြစ်သေးဘဲနဲ့ဒိဋ္ဌာန်တာကအရင်ဆိုတော့မခက်ဘူးလားခက်ပါဗျာနော်သောတာပန်သောတာပန်မှမသိဘူးလားမှန်ပါဗျာသောတာပန်သောတာပတ္တိမေ့ရလို့ရှင်သောတာဖို့မခံစားဘူးလားခံစားမှာပေါ့မှန်ပါဗျာမက်ကြည့်ရင်ဖို့ပဲမှန်ပါဗျာနော်အဲ့တော့သောတာပန်မက်ဖြစ်နေလို့ရှိရင်ဖို့ကတော့ခံစားမှာပဲမှန်ပါဗျာအဲ့တော့သောတာပန်ပုဂ္ဂိုလ်ကသောတာပန်သိအောင်ဒိဋ္ဌာန်ကြည့်မှရပါလားမှန်ပါသောတာပန်သောတာပန်မှာသိကြောင်းတာသူသိတာပေါ့တခါရဲ့နော်မှန်ပါဗျာအဲ့တော့တချို့ဖရာနဲ့ထက်ကဒိဋ္ဌာန်နဲ့ဆိုတဲ့ဥစ္စာပါလဲရှိမှန်ပါဘယ်လိုများဆင်းရဲတယ်လဲမှန်ပါနော်မှန်ပါဘယ်လိုများဆင်းရဲတယ်ဆင်းရဲတဲ့ပုဂ္ဂိုလ်တွေကိုရှိတယ်မှန်ပါငါအကျိုးရှိအောင်တော့ငါသာသနာကြီးဘယ်လိုပြုနိုင်လဲမှန်ပါသာသနာကြီးပြုနိုင်တဲ့ပုံကိုကြည့်မှန်ပါဗျာသိရင်တည်ရလားဘယ်ပုံကသိကောင်းလဲဆိုတာအဘိညာဉ်ရတာမှန်ပါဗျာအဘိညာဉ်ရတော့ကြည့်လိုက်တဲ့အချိန်ကအင်းဒီပုံကတော့သိရင်လည်းကောင်းတယ်
သာသနာတဲ့သူပြုတ်နိုင်အဲ့ဒီပုဂ္ဂိုလ်ကိုအကြောင်းခံပြီးတော့တခါတည်းကိုအဲ့ဒီဟာဒိဋ္ဌာန်မှန်ပါဗျာခொနည်းရဲ့ဒိဋ္ဌာန်မှန်ပါဘယ်လိုဒိဋ္ဌာန်ဘုံဒိဋ္ဌာန်နည်းလဲတဲ့ခொနည်းရဲ့မှန်ပါဒီခொနည်းရဲ့ဟာသံဃာနဲ့ပတ်သက်လို့ရှိလို့ရှိရဲ့မှန်ပါသုံးရက်နဲ့သံဃာအရေးကြုံလာလို့သံဃာကနာကိုလိုလားလို့ရှိလို့ရှင်သံဃာနဲ့ပတ်သက်လို့ရှင်အနည်းအမြန်သိနိုင်ပါသေးတယ်မှန်ပါဗျာဒီခொနည်းရဲ့အတော်အတွင်းမှာဘုရားရှင်ကိုရမြတ်ကြီးကငါ့ကိုလိုလားလို့ရှိလို့ရှိရင်စိတ်တစ်ခဏလေးနဲ့အလျင်မြတ်သိနိုင်ပါသေးတယ်မှန်ပါဗျာအဲ့ဒါပဲဒိဋ္ဌာန်ကကြားတယ်ဘုရားလက်ထက်ကနော်မှန်ပါဗျာအဲဘုရားလက်ထက်ကဒိဋ္ဌာန်ကနော်မှန်ပါဗျာသံဃာနဲ့ပတ်သက်တဲ့ဥစ္စာသိနိုင်ဖို့ဟာဒိဋ္ဌာန်နဲ့မှန်ပါဗျာဘုရားရှင်ကိုရမြတ်ကြီးငါ့ကိုတောင်းတလိုလားလို့ရှိရင်ဖြင့်သိနိုင်ပါသေးဆိုပြီးအဲ့ဒါပဲဒိဋ္ဌာန်လေတကယ်မှန်ပါဗျာနော်မှန်ပါအဲခொနည်းရကြည့်လိုက်လို့သံဃာနဲ့လည်းမပတ်သက်တာမရှိတော့ဘူးဘုရားကလည်းသူ့ကိုမခေါ်ဘူးဆိုတော့ချက်ခொနည်းရကြည့်လိုက်လို့ရှိရဲ့သူဤလိုလားတောင်းတာတဲ့ဒဂါရမဒဂါရမဤအရင်သွားပြီးတော့ဥစွာဆုံးခံမှန်ပါဗျာအဲ့ဒီဆုံးခံတဲ့ပုဂ္ဂိုလ်အဲ့ဒါဒိဋ္ဌဝရဏိယအကျိုးပေးတယ်အဲ့ဒါချမ်းသာမှန်ပါသာသနာကြီးပြုတ်နိုင်မှန်ပါအဲ့ဒါပဲကြားတယ်ဒဂါကြီးမှန်ပါဗျာအခုတော့ပုဂ္ဂိုလ်တွေသောတာပန်ပုဂ္ဂိုလ်ကဒိဋ္ဌံပြီးတော့လောက်အောင်ပါလားတကကြီးမှန်ပါဗျာမလောက်ပါဘူးနော်အဲ့ဒီတော့တကကြီးကဒိဋ္ဌံနေဆိုတဲ့ဥစ္စာလောကကြီးမှာအယူမအမမကသိဆိုးနေတယ်တကကြီးဥပါဒါနော်အဲ့ဒီတော့သောတာပန်ပုဂ္ဂိုလ်ဟာသောတာပတ္တိမဲ့ကြာသွားလို့မေ့ပြီးထားတော့မှန်ပါမေ့နေပြီမှန်ပါမေ့နေပြီလို့ရှိရင်တတိယလာတဲ့အချိန်ကစိတ်ကလေးပြောင်းတာဘယ်လိုပြောင်းနေတယ်လဲဆိုတာအဲ့ဒါကိုစိတ်ကိုစိတ်မှန်ပါဗျာစိတ်ဘယ်လိုပြောင်းသွားလဲမှန်ပါမက်ကြပြီဆိုစိတ်ပြောင်းမှာမှန်ပါဗျာမပြောင်းသေးလို့ရှိရင်မေ့တော့မေ့နေပြီမှန်ပါမေ့တော့မေ့နေပြီတခါကြီးမှန်ပါဗျာမေ့လို့တတိယလာပြီမှန်ပါတတိယလာတဲ့အချိန်ခါကျတော့အတိတ်ကမြင်တဲ့အမြင်မျိုးအသည့်မျိုးပဲဖြစ်နေသေးလို့ရှိရဲ့မှန်ပါငကိုဗီဇပဲမဟုတ်လားမှန်ပါဗျာငကိုတုံးကသိတဲ့အသည့်ကနော်မှန်ပါမျက်စိနဲ့မြင်လိုက်တဲ့အချိန်ဒကမမြင်ဒကမသိဒကမမြင်ဒကမသိခွေးမြင်ခွေးသိဝက်မြင်ဝက်သိနှွားမြင်နှွားသိရေမြင်ရေသိဆိုတဲ့အမြင်အသိစိတ်တွေစိတ်နဲ့နော်ဒီအသိမေ့ပြီးထားတော့မှန်ပါမေ့သွားလို့မက်ကြသွားမှန်ပါမက်ကြသွားပြီဆိုတော့အဲ့ဒီမေ့သွားပြီးတဲ့အချိန်ခါမှာမြင်လာတဲ့အချိန်ကမိမမြင်မိမသိသေးလားယောက်ျားမြင်ယောက်ျားသိလဲစိတ်ကလေးများဘယ်လိုပြောင်းနေလဲမှန်ပါဗျာစိတ်ပြောင်းနေရင်ဟုတ်ပြီမှန်ပါဗျာနော်သိမပြောင်းမယ်နဲ့အတိတ်ကမြင်နဲ့အမြင်မျိုးမိမမြင်မိမသိယောက်ျားမြင်ယောက်ျားသိခွေးမြင်ခွေးသိအခုလည်းပဲမေ့ပြီးတဲ့အချိန်ကဒီအမြင်မျိုးဒီအသိမျိုးပဲဆိုလို့ရှိရင်ကိုယ်စိတ်ကိုယ်စိတ်ပေါ့မှန်ပါဗျာမှန်တယ်မလားမှန်ပါဗျာသောတာပန်စိတ်ပြောင်းအောင်ပါမှန်ပါဗျာသောတာပန်ဖြစ်ပြီးတဲ့ပုဂ္ဂိုလ်ကသရဂံဖြစ်ပြန်တဲ့စိတ်ပြောင်းအောင်ပါမှန်ပါဗျာသရဂံဖြစ်ပြီးတဲ့ပုဂ္ဂိုလ်အနာဂံဖြစ်ရင်စိတ်ပြောင်းအောင်ပါမှန်ပါဗျာသောတာပန်စိတ်နဲ့သရဂံစိတ်နဲ့တူပါမလားမတူပါဘူးဗျာသရဂံစိတ်နဲ့အနာဂံစိတ်တူပါမလားပါဘုရားတောတာပါအမြင်နဲ့သရနာအမြင်တူပါမလားမတူပါဘူးဗျာတောတာပါအမြင်နဲ့ပုထုရှင်အမြင်တူပါမလားမတူပါဘူးဗျာအဲသရနာအမြင်နဲ့အနာနာအမြင်တူပါမလားမတူပါဘူးဗျာအနာနာအမြင်နဲ့ယဟန္တာဆိုတဲ့အမြင်တူပါမလားမတူပါဘူးဗျာအမြင်ကြီးမတူဘူးတခါကြီးမှန်ပါဗျာအဲ့တော့အမြင်ကြီးမတူတော့စိတ်ကလေးကြီးပြောင်းသွားတာပဲမှန်ပါဗျာတောတာပါသရနာအနာနာဆိုတဲ့ဥစ္စာကခေါ်ဝသမုဒ္ဒါတဲ့ပြည့်ညက်ကြီးပဲမှန်ပါဗျာစိတ်ကလေးတွေကိုပြောချင်လို့တခါကြီးမှန်ပါဗျာစိတ်ကိုတော့သိနိုင်ဖို့ကအနာခဲရင်ခဲရင်ပါဗျာအဲ့ဒါကြောင့်အခုနောက်ပိတ်ဆုံးသာသနာဟာဒဂါရမကြီးကအချိန်ကလေးကြာလာလို့လုံကြပါလို့မလုံခဲနဲ့မနေနဲ့မှန်ပါဗျာဖေဂန်ဒီဆဲဆဲတော့ဦးစင်းတို့အတိတ်ကလာတော့ဒဂါကြီးဦးစင်းကနေပြောင်းခံရတယ်ဒဂါကြီးမှန်ပါဗျာလူသောဘောဒဂါကြီးမှန်ပါဗျာနေပြောင်းခံရတော့ဒဂါကြီးသူချင်းကြီးကကျွဲတီကြောင်းလိုက်ရတယ်ဗျာကျွဲအကောင်တရာလောက်ရှိမှန်ပါကျွဲအကောင်တရာလောက်ရှိတော့အဲ့တော့ဟိုတုန်းကတော့ဘာမှမသိပါဘူးဒဂါကြီးမှန်ပါဗျာဘာမှမသိတော့ဒဂါကြီးကျွဲကြောင်းတဲ့အချိန်ခါမှာဦးစင်းတို့ကနှစ်ယောက်ကြောင်းရတယ်မှန်ပါကျွဲအကောင်တရာလောက်နှစ်ယောက်ကြောင်းရမြောက်ကြောင်းရတဲ့အချိန်ကအခုအချိန်ကြတော့အဲ့ဒီကျွဲကြောင်းခဲ့တဲ့အတိတ်တွေကိုပြန်ပြေးကြည့်တော့အကုန်တရားတွေဖြစ်ကုန်မှန်ပါဗျာကိုအတိတ်ကလွတ်ခဲ့တဲ့အကုန်တရားကြီးဖြစ်ကုန်မှန်ပါဗျာအတိတ်ကပြုတ်ပြင်းနေတာဟာမှန်ပါအဲ့တော့အခုလာရောက်တဲ့ဒကာရမတွေလည်းပဲကိုစိတ်ကလေးကိုစစ်ကြမို့မှန်ပါဗျာကိုစိတ်ကလေးကိုစစ်ကြဆိုဘယ်လိုစစ်မလဲအတိတ်ကငါဘယ်ကတာလဲမှန်ပါဘယ်လိုစစ်ရမလဲနော်မှန်ပါဗျာညအိယာဝင်အိယာတာလေးကိုအိယာဝင်တဲ့အချိန်ကနှစ်ဖို့ပေါ်လက်ခဏတင်လိုက်မှန်ပါဗျာနှစ်ဖိုးကလက်ကလေးတင်လိုက်ပြီဆိုရင်ငါအတိတ်ကဘယ်ကလာလဲမှန်ပါဗျာ
ဒီစိတ်ကလေးကိုသိလိုက်အတိတ်ကလာတဲ့လာလောင်းကိုသိလိုက်နော်ပြစ္ဆုတ်ပါငါဘာသိအတိတ်ကိုလည်းသိခြင်းအတိတ်စိတ်ကိုလည်းသိပြစ္ဆုတ်ပါစိတ်ကိုလည်းသိငါသိရင်ဘယ်သွားမလဲအဲ့ဒီစိတ်သုံးစိတ်သိရအတိတ်ကဘယ်ကလာတယ်ပြစ္ဆုတ်ပါငါဘာသိအနာကသိရင်ငါဘယ်သွားမလဲဒီစိတ်ကလေးသုံးစိတ်သိလိုက်ပြီဆိုရင်မကောင်းဘူးလားကောင်းပါဗျာအတိတ်ကဘယ်ကလာတယ်ဆိုတော့ဘယ်ကလာမှလည်းမသိဘူးမှန်ပါဗျာပြစ္ဆုတ်ပါဘာမှမလည်းမသိဘူးမှန်ပါဗျာကိုယ်စိတ်ကလေးဖြစ်နေတဲ့ဥစ္စာလည်းမသိဘူးမသိပါဘူးဗျာအနာကသိလို့ရှိရင်လည်းဘယ်သွားလို့ဘယ်လာမှမသိဘူးမသိပါဘူးဗျာအတိတ်ကဘယ်ကလာလို့မသိတဲ့ပုဂ္ဂိုလ်မှန်ပါဗျာပြစ္ဆုတ်ပါကိုအကုသိုလ်စိတ်နဲ့မကုသိုလ်စိတ်နဲ့မသိတဲ့ပုဂ္ဂိုလ်မှန်ပါဗျာအနာကလည်းဘယ်သွားလို့ဘယ်လာမှမသိတဲ့ပုဂ္ဂိုလ်မှန်ပါဗျာနော်ဒါစိတ်ဖြစ်ရင်သိလားမသိဘူးလားသိပါဗျာအဲ့ဒီလိုမသိတဲ့ပုဂ္ဂိုလ်မှန်မများကတော့အရှိကလာရင်ဘယ်ပြာမလဲတခါကြီးအရှိပြာပါပဲဗျာအနောက်ကလာရင်ရောအနောက်ပြာပါပဲဗျာတောင်ကလာရင်ရောတောင်ပြာပါပဲဗျာမြောက်ကလာရင်ရောမြောက်ပြာပါပဲဗျာအဲကိုလာတဲ့လမ်းကဘယ်ကလဲတဲ့အရှိကလာရင်အရှိပြာမှန်ပါဗျာအနောက်ကလာရင်အနောက်ပြာမှန်ပါဗျာတောင်ကလာရင်တောင်ပြာမှန်ပါဗျာကိုလာတဲ့လမ်းကိုပြန်မယ်မဟုတ်လားမှန်ပါဗျာအဲ့တော့ကိုလာတဲ့လမ်းကိုမပြန်ရအောင်ဥပဒေတော်ကတော့အခုသာသနာကြီးနဲ့မိတဲ့အချိန်ခါမှာရှေ့ကပြည့်ညက်တွေကထွက်နေတယ်တကယ်ကြီးမှန်ပါဗျာရေသေးကြငါတင်းတင်းနဲ့ငါကြောင်စကြံနေငါဖျားခင်မှန်ပါဘယ်ငါကြံမယ်ခင်မှန်ပါဒီသာသနာဟာမှန်ပါမရှိပါနော်မှန်ပါရေသေးကြငါတင်းတင်းငါကြောင်စကြံနေငါဖျားခင်ဆိုတဲ့ဥစ္စာကြံနေငါမှဖျားခင်မယ်ဆိုတဲ့ဥစ္စာတကယ်ကြီးယောတနာအတိတ်ကပြုတ်တဲ့ဒါနလောကီသီလလောကီဒါနကတော့တကယ်ကြီးဓမ္မတာပဲမှန်ပါဗျာဖယားကြိုက်တာကဖယားကယ်မှာကဘယ်လဲငါကယ်မလဲဆိုတော့သာသနာဝင်ပုဂ္ဂိုလ်ငါမှာငါဘသီလမြဲတဲ့ပုဂ္ဂိုလ်ဟာတကားကြီးသောတာပန်ကြီးငါဘသီလမြဲတဲ့ပုဂ္ဂိုလ်ဟာသာသနာဝင်ပုဂ္ဂိုလ်မှာအဲ့ဒီပုဂ္ဂိုလ်ဟာဖယားကယ်မှာမှန်ပါဗျာရက်တဲ့ရငါတင်တယ်တင်တယ်ငါ့ကိုကြောင်မစားတယ်မှန်ပါဗျာတင်တယ်ငါကဘယ်ငါလဲမင်းငါဘလောကီသီလတွေဟာအဲ့ဒါကြောင်စားလိမ့်ဦးမှာတကားကြီးမှန်ပါဗျာမသားဘူးလားသားပါဘူးရှင်းကပြင်းပြွက်တယ်နော်မှန်ပါဗျာရဲ့တဲ့ငါးတင်းနေငါကြောင်စားတယ်တင်းနေငါကမနေ့ငါးပါးညာငါးပါးခိုးနေတဲ့ပုံကိုလည်းငါးပါးပဲမဟုတ်လားမှန်ပါဗျာအဲ့ဒီငါကတင်းနေတယ်ရက်တဲ့ပုံမှန်ပါကြောင်စားမယ်မှန်ပါနော်ကြံနေငါးတယ်ဟောမှန်ပါကြံနေငါးကဘယ်ငါးလဲတဲ့သမထဝိပဿနာတရားရှင်းညာအထုတ်တဲ့ယောဂီပုံကိုဟာဖြစ်ဣန္ဒြိယသံဝရသီလမှန်ပါနော်မှန်ပါဘုရားဟောထားတယ်မဟုတ်လားမှန်ပါဗျာလက္ခဏာတစ်ခုနဲ့အနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာအတုပလက္ခဏာမှန်ပါလက္ခဏာ၄ပါးမဟုတ်လားမှန်ပါဗျာအနိစ္စလက္ခဏာမြင်တဲ့ပုဂ္ဂိုလ်မှန်ပါဗျာဒုက္ခလက္ခဏာမြင်တဲ့ပုဂ္ဂိုလ်မှန်ပါဗျာအနတ္တလက္ခဏာမြင်တဲ့ပုဂ္ဂိုလ်မှန်ပါဗျာနော်အတုပလက္ခဏာမြင်တဲ့ပုဂ္ဂိုလ်မှန်ပါဗျာမျက်စိပေါက်တဲ့လက္ခဏာစကလေးဝင်နေတဲ့ပုဂ္ဂိုလ်မှန်ပါဗျာမျက်စိပေါက်တဲ့ဒုက္ခလက္ခဏာဝင်တဲ့ပုဂ္ဂိုလ်မှန်ပါဗျာမျက်စိပေါက်တဲ့အနတ္တလက္ခဏာဝင်တဲ့ပုဂ္ဂိုလ်မှန်ပါဗျာမျက်စိပေါက်တဲ့အတုပလက္ခဏာဝင်တဲ့ပုဂ္ဂိုလ်မှန်ပါဗျာအဲ့ဒီလက္ခဏာစိတ်ကလေးတည်တဲ့ပုဂ္ဂိုလ်ဟာငါးပါးတည်တယ်မြဲတယ်မှန်ပါဗျာနော်မှန်ပါလက္ခဏာစိတ်မှာမတည်တဲ့ပုဂ္ဂိုလ်ငါးပါးတည်တယ်မြဲပါမမြဲပါဘူးဗျာဗဇာပြောအနိစ္စဒုက္ခအနတ္တအတုပပြောလို့မရဘူးမရပါဘူးဗျာပြစ္ဆုတ်ပါလက္ခဏာစိတ်ကြီးဝင်နေမှာမှန်ပါဒါမှသီလသမာဓိပညာပြည့်စုံနေတယ်ကဲမှန်ပါနော်အဲ့ဒီတော့ဩဝဇင်းတို့အတိတ်ကလာတော့ကတကကြီးကျွဲကြောင်းခဲ့တယ်တကကြီးမှန်ပါဗျာအခုတကကြီးတကမာကြီးတွေတကကြီးရန်ကုန်တဲ့ကလာတဲ့ပုဂ္ဂိုလ်ပဲပြန်ရန်ကုန်ပဲပြန်မယ်မှန်ပါဗျာဘယ်သွားလို့ဘယ်လာမှမသိတဲ့ပုဂ္ဂိုလ်မှန်တယ်မရတော့ကိုလာတဲ့လမ်းကိုပြန်မယ်မှန်ပါဗျာကိုလာတဲ့လမ်းကိုပြန်မို့ဟာတော့အကြောင်းတရားအကျိုးတရားလေးဩဝဇင်းအတိတ်ကလာတော့ကနေပြောင်းခါရတော့ကတကကြီးတကြီးအိမ်မှာကျွဲအုပ်ကြီးကြောင်းခဲ့တဲ့အကြောင်းလေးသင်ပြောမယ်မှန်ပါဗျာဩဝဇင်းနဲ့အတူတူကျွဲကြောင်းတာကနာမည်ကကြင်ဖို့တာကောင်းမှန်ပါဗျာအဲဦးနေနဲ့ဦးနဲ့နှစ်ယောက်တည်းကြောင်းနေတဲ့ခါကြီးကကြောင်းတော့ဘယ်မှာလဲဆိုတော့ဦးပစင်ကဟိုတန်းအဲအပြောင်းဒီဘက်ကလှည့်လမ်းမှုဟိုတဲ့ခါကြီးကကျွဲကြောင်းတော့ဘယ်မှာသွားကြောင်းရလဲအိုင်တနီမှာသွားကြောင်းသွားအင်းကြီးအင်းကြီးကျွဲကလည်းအကောင်တရာလောက်ရှိနေတယ်ခါကြီးမှန်ပါဗျာနှစ်ယောက်ကျွဲကြောင်းတဲလေးကလည်းရှိတာဟိုတဲ့ခါကြီးမှန်ပါအဲ့တော့လက်ကျွဲကြောင်းတဲလေးမှာလေလေးက20ရှိမှန်ပါဗျာအဲ့တော့ကုန်းပေါ်ကနေပြီးတော့တခါတည်းအင်းလေကောင်စောင်းပေါ်နေတယ်ခါကြီးမမအဲ့ဒီပေါ်ကျွဲတွေကခြေတယ်မမကျွဲတွေကခြေလိုက်တဲ့အချိန်ကကျတော့မနဲ့6နာရီတော့ကနေပြီးတော့ဦးစင်းတို့ကနေပြီးတော့တဲကနေပြီးတော့တခါကျွဲကြောင်းတဲ့လာကျွဲကြောင်းတဲ့လာပြီးတော့လှေနဲ့လာပြီးတော့တခါတည်းကျွဲတွေကိုခြေတိုင်းကနေပြီးတော့ကျွဲတွေဖြုတ်လို့တာမမပါဗျာခြေတိုင်းကဖြုတ်လာလာအင်းနဲ့ကိုတခါတည်းကိုမောင်းချလိုက်တာပဲတခါကြီးမမမောင်းချလိုက်တဲ့ဒီကျွဲတွေကတခါကြီးတကောင်းတကောင်းလိုက်
ခတ်လိုက်ဟာတကောင်းတကောင်းလူစားလိုက်ဟာအင်းထဲမှာပြောနေတာမှန်ပါဗျာပြောနေတာပဲအဲ့ကျွဲတွေကပြောနေပါလေခင်ဗျာပြောနေတော့အဲ့တော့တခါကြီးမနဲ့6နာရီကျော်ကနေဒီကျွဲတွေနှစ်ဖားကျိုးတွေဖြုတ်လို့ရတယ်မှန်ပါဗျာဖြုတ်လွတ်လိုက်တဲ့အချိန်ကအင်းထဲမှာကျွဲတွေကနှစ်ဖားကျိုးလေးနဲ့လွတ်လိုက်ရောတခါကြီးမှန်ပါအဲနှစ်ဖားကျိုးလေးနဲ့ဖြုတ်လို့လဲအင်းထဲတခါတဲ့ကျွဲအုပ်ကြီးကဝေါ်ဆိုရှင်းပြီးတော့မောင်းချလိုက်တော့တကောင်းတကောင်းတခါကြီးမျိုးလူပျော်ပါပြီးတော့တခါတဲ့ကိုတကောင်းတကောင်းလိုက်လိုက်ကြဟာခတ်လိုက်ကြဟာလူစားလိုက်ကြဟာပျော်ပါပြီးနေတာပဲတခါကြီးဒေါ်သာကြီးတဲ့ပုဂ္ဂိုလ်နဲ့လူစားတဲ့လောဘကြီးတဲ့ပုဂ္ဂိုလ်လေးနဲ့အဲဒီကျွဲတွေဟာတခါကြီးအင်းထဲမှာပြောနေတာပဲသူပြောနေပါဗျာအင်းထဲပြောနေနော်ညနေ6နာရီထောက်ကနေကြတော့9နာရီခွဲလောက်ကြတော့ကျွဲတွေစုတော့မှန်ပါဗျာကျွဲတွေစုလိုက်ကျွဲတွေလည်းစုတော့ကျွဲအုပ်ကြီးကစုလိုက်တဲ့ကြဟိုတကောင်းဒီကောင်တခါတဲ့ကျွဲအုပ်ကြီးစုလိုက်တော့ကျွဲအကောင်တရားတော့လုံသွားမှန်ပါဗျာလုံသွားလိုက်တဲ့အချိန်ခါတော့အဲ့တော့အိုးနေနဲ့မရောက်ဘူးတခါကြီးမှန်ပါဗျာခိုးတာထုံးကဒါပြီးတော့တခါတဲ့အဲ့လေးကျွဲနောက်ကနေပြီးလှေလေးနဲ့အမေမင်းလိုက်ခဲ့ကွာငါခြေတိုင်ကနေတော့မှန်ပါအဲ့ခြေတိုင်ကနေပြီးတော့တခါတည်းချိုးဒီပါဒီပြင်ရတာပေါ့တခါကြီးမှန်ပါဗျာဦးမင်းကနေပြီးခြေတိုင်ကနေပြီးတော့တခါတည်းကိုစောက်နေရတယ်တခါကြီးမှန်ပါကျွဲအုပ်ကြီးကတခါတည်းကိုဖိုးတာထုံးကနေပြီးအင်းထဲကနေနဲ့ကျွဲအုပ်ကြီးကိုတခါတည်းရိုက်ပြီးမောင်းတင်လိုက်မှန်ပါဗျာတင်လိုက်တဲ့အချိန်ခါကျတော့အဲ့ဒီကျွဲကလည်းနားနေတယ်တခါကြီးမှန်ပါကိုခြေတိုင်လေးကိုပြန်လာမှန်ပါဗျာဖိုးတာထုံးကအင်းထဲကနေပြီးလှင်တဲ့တခါတည်းကိုမောင်းတင်လိုက်တော့ကုန်းပေါ်လဲရောက်ရောခြေတိုင်ဘက်ကိုခေါင်းနဲ့မှန်ပါခေါင်းလဲလာတော့လင်းက30កောင်ကတကကြီးမလာဘူးဟိုយ៉ាងយ៉ាងទីយ៉ាងយ៉ាងတဲ့ဘေးဖဲ့တယ်လို့ဘာလို့လို့လောက်မှန်ပါဗျာလောက်တော့ဥပဇင်းကနေပြီးတော့ခြေတိုင်ကနေပြီးတော့ညင်းတော့ဟိုကျွဲဘေးခွန်းတဲ့အဲ့တော့ဥပဇင်းကអော်လိုက်တယ်ဖဲ့ခြေတိုင်ခြေတိုင်ခြေတိုင်မှန်ပါဗျာခြေတိုင်ခြေတိုင်ကျွဲသိမ့်လာတယ်မှန်ပါဗျာဖဲ့ခြေတိုင်လို့ဆိုလိုက်တာတော့ခြေတိုင်တည့်တယ်လာတယ်ဗျာမှန်ပါဗျာခြေတိုင်လို့ဆိုမှန်ပါအဲ့လိုခြေတိုင်တည့်တယ်ခြေလိုက်ကျလာတော့ဘုရားထုံးကလာပြီးတော့နောက်ကနေပြီးသူကလိုက်လာတော့ကျွဲတွေဟာ6နာရီထိုးကြမနဲ့6နာရီထိုးကပြန်ထုတ်လိုက်မှန်ပါ9နာရီခွဲ6နာရီမထိုးခင်အင်းထဲကမောင်းတင်လိုက်တော့ကိုယ်ပေါ်လဲရောက်လာရောတကကြီးမှန်ပါကိုခြေတိုင်လေးကိုလာကြမှန်ပါဗျာဟိုပြည့်စီပြည့်လုံးမဲ့ကျွဲကြတော့ဦးစင်းကနေပြီးတော့អော်လိုက်တယ်မှန်ပါထွက်ပြေးมาတို့လို့မှန်ပါဗျာပြေးလို့လည်းမလွတ်တော့ဘူးလေမှန်ပါဗျာမြင်နေတာဟုတ်တယ်ခင်ဗျာမြင်လို့ရှိရင်ကျွဲကြောင်တာကျွဲကြောင်တာတုတ်ကတည်းကျင်းတယ်မှန်ပါဗျာဂျိုဂျိုဗျာများပြစ်လိုက်ရင်တောင်းဆိုရင်တခါကျွဲရတယ်မယ်တခါတည်းကိုခေါင်းပူးသွားတယ်ခမကြီးတခါကြီးမှန်ပါဗျာကျွဲကြောင်တုံးတယ်များဂျိုဗျာချရင်မှန်ပါကျွဲကအဲ့ဒါသိကြောက်တယ်မှန်ပါអော်လိုက်တယ်ကျွဲချီတိုင်တွေကနေပြီးတော့ဘယ်လိုអော်လိုက်လဲဟေးချီတိုင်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 အဲ့လိုអော်မှန်ပါဗျာတဲ့တဲ့မှမကြည့်လို့လာတာလေကိုအိညာလေးကိုချီတိုင်လေးကိုတခါတဲ့ဝေါ်ဆိုလူတဲ့ဆင်းနဲ့ပြီးတော့ခြေတိုင်လေးနာပြီးနှစ်ဖားထိုးပြီလားမှန်ပါဗျာအဲ့ဒီခြေတိုင်လေးနာကောက်ခြေတာပဲတခါကြီးမှန်ပါခြေလက်ပြီးတော့တခါတဲ့လူပြတော့ညကျတော့အဝဲခံရတော့ဘောတကားညော်တွေကလည်းကြိုက်တခါကြီးခြေတွေကလည်းကြိုက်နေမှာပေါ့တခါကြီးဟာမှန်ပါဗျာကျွဲနေရနော်မှန်ပါအခုလာရောက်တဲ့တခါဓမ္မကြီးလည်းပဲမနုဿတ္တဒုံလဘရာခဲတော့တိကလူရဲလို့ဖြစ်လာတဲ့ဥစ္စာနှစ်ဖားကျိုးကြီးဖြုတ်တော့ရင်မှန်ပါဗျာအင်းကျဲရောက်လာပြီတခါကြီးရောက်ပါဗျာနော်အင်းနဲ့ရောက်လာတဲ့အချိန်ခါမှာကျွဲကြောင်သားလက်ကလွတ်အောင်ပြေးနိုင်ရင်ပြေးတော့မှန်ပါဗျာမပြေးနိုင်ရင်ညနေ6နာရီထိုးလို့ရှိရင်တော့ဖိုးသာထုံးကတော့မောင်းပါဘူးမှန်ပါဗျာခြေတိုင်ကနေပြီးတော့ဦးအောင်ထုံးကတော့ဒီမဲ့ဟေးခြေတိုင်လို့អော်អုံးပါလားမှန်ပါဗျာနော်ဘာကြောင့်လဲတဲ့ယုံလည်းမသိနာလည်းမသိပြညာပရမတ်မှာမကွဲလို့ရှိရင်မှန်ပါပေကလေးဆက်ဆက်ဘယ်သွားလို့ဘယ်လာရမှာမသိတဲ့ပုဂ္ဂိုလ်မှန်မရကတော့မှန်ပါညနေ6နာရီထိုးလို့ရှိရင်ဖြင့်ဖိုးတာထုံးကတော့လှင်းလေးနဲ့ကျွဲပြီးပြူတော်မယ်တခါကြီးမှန်ပါဗျာမဆိုးဘူးလားတခါကြီးမှန်ပါဗျာသူ့လည်းပြီးလက်ချိန်ခါကျတော့ကိုယ်ပေါ်မောင်းတင်လိုက်နေမယ်တခါကြီးမှန်ပါဗျာကိုယ်ပေါ်မောင်းတင်လိုက်လို့ရှိရင်ဖြင့်ခြေတိုင်ကစောက်နေတဲ့အောင်ထုံးနဲ့တွေ့လိမ့်မယ်မှန်ပါဗျာဘာကြောင့်လဲပြစ်မလွတ်အောင်တော့မှန်ပါဗျာအဲခြေတိုင်ကခွာမယ်လို့ဆိုလို့ရှိရင်ကျွဲကြောင်တာဆိုတဲ့ဥစ္စာကတုတ်ကတည်ကြီးတယ်မှန်ပါဗျာဂျိုပြတီးလိုက်လို့ရှိရင်မူးလဲတာမှန်ပါဗျာအဲ့ဒီတော့ကျွဲကြောင်သားခြေတိုင်ကနေပြီးတော့စောက်နေတဲ့ကျွဲကြောင်သားကဟေးခြေတိုင်တို့អော်လိုက်ပြီဆိုခုခြေတိုင်လေးကိုပြန်အောင်ပါပဲမှန်ပါဗျာဒါကြောင့်မလို့လာလန်းပြန်နေဆိုတဲ့ဥစ္စာဘာကြောင့်လာလန်းပြန်နေလဲဆိုတော့အခုနောက်ပိတ်ဆုံးသာသနာကြီးမှာခြေတိုင်ကကျွဲကြောင်သားနောက်က
ပြေးနိုင်ပါရဲ့တဲ့ကျွဲတယ်မပြေးဘူးတဲ့ရဲ့မပြေးပါဘူးခင်ဗျာမပြေးတာပါလေတဲ့မှန်ပါအခုမြတ်စွာဘုရားနောက်ပိတ်ဆုံးသာသနာကာလဝိမု ക്തി ယူကခေအနတ္တသာသနာတပတ်ပြန်လှည့်တဲ့အချိန်ကသာသနာကြီးမိပါတဲ့သားနဲ့လောကီဒါနလောကီသီလလေးနဲ့ဒါလေးနဲ့တင်းတင်းပြီးတော့အဟုတ်ကြီးထင်ပြီးတော့နေလိုက်တဲ့အချိန်ကညနေ6နာရီဆိုတော့ဖိုးတာထုံးကတော့ပေါ့ပါမှန်ပါဗျာမမဟုတ်လားမှန်ပါဗျာဘယ်တော့လို့ပဲလာမှမသိပဲနဲ့မှန်ပါဗျာလောကီဒါနာလေးနဲ့လောကီပတိလေးနဲ့နော်မှန်ပါလောကီသီလလေးတွေနဲ့ဒါလေးတွေနဲ့တင်းတင်းရောင်ရဲပြီးဒါလေးတွေနဲ့နေတယ်မှန်ပါဗျာသေကကြီးဆက်တဲ့ကြတော့ဒကာကြီးလောကီဒါနာလောကီသီလဒါကအပယ်လေးပါတွန်းချတာမဟုတ်ဘူးမှန်ပါဗျာအပယ်လေးပါတွန်းချတာကဘယ်ရလဲတဲ့မိစ္ဆာသီတိကြီးကတွန်းချရည်မှန်ပါဗျာအမြင်မှအတိမှအယူမှကတွန်းချရည်မှန်ပါဗျာဒါနကပို့သည့်တရားမဟုတ်လောကီသီလကပို့သည့်တရားမဟုတ်ဘူးလောကီဘာဝနာကပို့သည့်တရားမဟုတ်ဘူးဒါကကြီးအမြင်မှားနဲ့အယူမှားအသိမှားကနေပြီးမိစ္ဆာတိဋ္ဌိကြီးကတွန်းချလိုက်မှန်ပါဗျာတွန်းချလိုက်တော့ကျွဲချီတိုင်းခံရတယ်မှန်ပါဗျာအခုဒါကကြီးတို့ဦးဇင်းတို့ဟာသာသနာကြီးပြပါလေတဲ့သားနဲ့ကျွဲချောင်းသားလက်ကလွတ်နိုင်တယ်မှန်ပါဗျာသမထဝိပဿနာတရားကျင့်ကြအားထုတ်နိုင်လို့ရှိလို့ရှိရင်အကြောင်းတရားအကျိုးတရားအမြင်မှအတိမှရသွားလို့မိစ္ဆာအတိကနေပြီးသမာအတိလေးရလိုက်နှစ်သိရဲ့မှန်ပါဗျာနှစ်သိရဲ့နှစ်သိရဲ့မှန်ပါဗျာမရှိတဲ့တရားကိုမသိဘဲနဲ့ရှိတဲ့တရားကိုသိလိုက်တော့နှစ်သိမှန်ပါဗျာရှိတဲ့တရားလေးသိပြီးတော့သိလိုက်ပြီဆိုလို့ရှိရင်ကျွဲချောင်းသားလက်ကလော့ပါလေမှန်ပါဗျာရှိတိုင်းရှိတိုင်းတော့အော်လို့လည်းမရဘူးမှန်ပါဗျာခိုးတာထုံးကလည်းပဲတခါကြည့်အင်းထဲမှာလှင်နဲ့လိုက်ပြီးတော့တခါတည်းကျွဲတွေကိုမမအောင်မှန်ပါဗျာဘာကြောင့်လဲတဲ့မိစ္ဆာဒိဋ္ဌိကြီးပြုတ်သွားလို့သမာအတိလေးမြင်နေပြီဆိုကျွဲချောင်းသားလက်ကလွတ်ပါတယ်မှန်ပါပါအခုတော့မလောက်ကြတော့ဘူးပောက်တော်တွေဒီမှာအဲဘယ်လောက်တော့မလဲတခါကြီးကလောကကြီးကသာသာလေးနေကြတယ်မှန်ပါပါနော်အဲပေတဲ့အချိန်ခါကျတော့အခုလာရောက်တဲ့ဒကာတော်မတွေအရေးကြီးဆုံးချက်ကဘာလဲတဲ့ဖယားကဟောထားတာကဒီမှာသေရင်တဲ့ဓာတ်ကြီးလေးပါရှိပြီမှန်ပါဗျာအခုလာရောက်တဲ့ဒကာတော်မတွေဒကာကြီးဓာတ်ကြီးလေးပါတပါးပါးကသတ်မှာပဲမှန်ပါပါဗျာမသားဘူးလားသားပါဗျာဘုရားကလည်းဟောထားတယ်ဓာတ်ကြီးလေးပါမွေကြီးလေးစင်မှန်ပါဗျာမွေကြီးလေးကောင်မှန်ပါဘယ်လိုမွေကြီးလေးစင်မွေကြီးလေးကောင်လဲတဲ့ပထဝီမွေတကားတဲ့အာဘောမွေတကားတဲ့စီသောမွေတကားတဲ့ဝါရောမွေတကားတဲ့ဓာတ်ကြီးလေးပါမွေကြီးလေးစင်နော်မှန်ပါဗျာအခုလာရောက်တဲ့ဒကာတော်မတွေပထဝီမွေကိုက်သတ်တော်မယ်ဆိုလို့ရှိရင်မေးခိုင်ပြီးတော့တောက်တဲ့မေးခိုင်သေးကြမှန်ပါဗျာအာဘောမွေကြိုက်ပြီဆိုရင်ဖောရောင်ပြီးကြက်ထုတ်ပေးကြပါပါဗျာတေသောမွေကြိုက်ပြီဆိုလို့ရှင်အမလေးပူလာကြီးလောင်းလာကြီးပူလာကြီးလောင်းလာကြီးပူလောင်ပေးကြပါပါဗျာဝါရောမွေကြိုက်တယ်ပြီးတော့မိုးတယ်ဆိုပေးရောပါပါဗျာအနမ်းညာနေညာပါလေဗျာဒါကြောင့်ဖခင်ကလည်းဟောထားတယ်ဒီတက်ကြီးလေးမှာမွေကြီးနေစင်းနဲ့မွေနှကားတယ်ပါပါဒါကြောင့်ရှင်းဆရာတော်ကြီးတွေများစတ်တော်ဆိုထားသေးတယ်ပါပါဗျာဓာတ်ကြီးလေးပါအမိတ်ရှိပါလားနော်အဲပထဝီဓာတ်ကြီးလေးပါเนาะမှန်ပါဗျာအဲပထဝီမွေကြိုက်တော့လဲသေးမှန်ပါအာဘောမွေကြိုက်တော့လဲသေးမှန်ပါတေသောမွေကြိုက်တော့သေးတဲ့မှန်ပါအဲဝါရောမွေကြိုက်တော့သေးတဲ့ဓာတ်ကြီးလေးပါမွေတကားတွင်ဤကိုဆွဲ၍အမြဲတမ်းကြိုက်၍သေးမှန်ပါဗျာဓာတ်ကြီးလေးပါเนาะမှန်ပါအဲ့တော့ဒီဓာတ်ကြီးလေးပါသေကနေဆက်ဆက်ကြတော့ပထဝီမွေကြိုက်လာပြီဆိုတောင့်တင်လာပြီဆိုအဲ့ဒီဝေဒနာဘယ်လိုဖယ်ရှုမလဲမှန်ပါရှုံးနိုင်လားမကျင်မဲနဲ့နေပြီးတော့ဒီမဲ့စောင့်ကြည့်ပြီးတော့ဒီမဲ့သက်တော်သက်သာလေးတော့မနေနဲ့မှန်ပါပထဝီမွေလာလေးမယ်မှန်ပါဗျာအာဘောမွေလာလေးမယ်မှန်ပါဒီသောမွေလာလေးမယ်ဝါရောမွေလာလေးမယ်မှန်ပါဗျာကဲတင်းတောက်ပြီးခန္ဓာကိုယ်ကြီးမေးခိုင်ပြီးဆိုရင်အဲ့ဒီဝေဒနာတွေကိုဘယ်လိုဖယ်ရှုမလဲမရှုတတ်ဖယ်နိုင်သလားမှန်ပါဗျာအာဘောမွေကြိုက်ပြီးဆိုရင်လည်းစက်တက်လာပြီးလာရင်လည်းကစက်တယ်လို့ညာပြီးလို့တိလိုက်ပြီးဆိုလေးဘက်ချောင်းမိုးချောခိုင်မှန်ပါဗျာလူသေးလို့လူမဖြစ်ဘူးမှန်ပါနော်မှန်ပါအဲပညာလေးနဲ့သိမနေနဲ့မှန်ပါဗျာဒီဝေဒနာကိုသမာဓိပြောင်းလို့ကြမှန်ပါဗျာဒီဝေဒနာကိုဖယ်နိုင်အောင်လုပ်ကြမှန်ပါနော်ဒီသောမွေကြိုက်ပြီးဆိုငါကောပူတယ်ဆိုရင်ဒီမဲ့ဒါနကလည်းမကယ်နိုင်ဘူးသီလကလည်းမကယ်နိုင်ဘူးမှန်ပါတွားလိုက်မယ်တကကြီးမှန်ပါနော်ကယ်နိုင်သေးလားတကကြီးကယ်နိုင်ပါဘူးခင်ဗျာဝါရောမွေကြိုက်ပြီးဆိုရင်မူးလိုက်တာဆိုရင်တော့ပါပါဗျာကဲဒါနာကကယ်နိုင်သေးလားကယ်နိုင်ပါဗျာသီလကလည်းကယ်နိုင်သေးလားကယ်နိုင်ပါဗျာကဲမကယ်နိုင်ဘူးတခါကြီးပါပါအဲဘာကြောင့်မကယ်နိုင်လဲလို့ဆိုတော့မြတ်စွာဘုရားလက်ထက်ကအဲတခါကြီးမသိတော့ဘူးအဲအဘောကမင်းကြီးဟာပါပါလူတဲ့လူတဲ့ပုံကိုမြတ်ရှိသေးလားရှိပါဗျာဒေဒီပေါင်း700လေးတော့ရေကန်ပေါင်း700လေးတော့ပါပါ
ရေသွင်းပေါက်ရှင်းဆောင်လေးတော့ကျောင်းပေါက်ရှင်းဆောင်လေးတော့လူလိုက်တဲ့အလူကြီးကတကားကြီးရဲ့သူ့ရဲ့လူတဲ့ပုံကများကြည့်ပါဘူးသမီးသူသားတွေကရဟန်းသာပါပါဗျာ။သူဤအလူဘောအမတန်တကောကြီးတဲ့ရှင်ဥပုပ်ကိုယ်လည်းစောင့်ပါ။ပါပါဗျာ။နော်ထူလိုက်တဲ့ဥစ္စာ။ပါပါဗျာ။အဲ့ဒီပုပ်ကိုအာတော့ကမင်းကြီးသေတဲ့အချိန်ခါမှာဥပဒံအယူမအတိမအမမားလေးကြောင့်မလို့ဥပဒံကြောင့်အပယ်ဆင်းရလေ။ပါပါဗျာ။ကဲနိုင်သေးလားရေလွင်းပေါင်းရေလွင်းပေါင်း၈000လေးတော့ရေကောင်ပေါင်း၈000လေးတော့ကောင်ပေါင်း၈000လေးတော့ကြောင်ပေါင်း၈000လေးတော့ပါပါ။ဈေးဒီပေါင်း၈000လေးတော့ကဲနိုင်သေးလား။မကဲနိုင်ပါဘူးဗျာ။ဒါကြောင့်အဲ့ဒီအာတော့ကမင်းကြီးအပယ်ကျတယ်လေဆိုသိချင်တယ်မင်းကြီးလာပါဘုရားဥပဒံလေးနော်ဒီကနေ့ဆက်ဆက်ကြတော့စွဲလန်းတဲ့ဥပဒံလေးဟာအဲ့ဒီအာတော့ကမင်းကြီးငကူတော့ကတော့ဒီမဲ့ခန္ဓာတွေကနေပူလောင်လာလို့တည်သောဒီပါဒီလောင်လာလို့ရှိလို့ရှိရဲ့နို့လေးနဲ့သပကြီးသေးချင်နဲ့တောက်လိုက်ရတောက်လိုက်တောက်ဖူးပါလိမ့်မယ်မှန်ပါဗျာအေးသွားတယ်ဆိုတော့ဒီဟာလေးကဥပဒံလေးကရှိမှန်ပါဗျာရှိတော့လာရကလေးဆိုတာညွတ်တာပြောတယ်စိတ်စိတ်စိတ်ဗျာဒီကနေ့ဆက်ဆက်ကြတော့ကံကုံတော့မယ်တကကြီးမှန်ပါဗျာ။ကံကုံတော့မယ်ဆိုတော့တကကြီးကလာရကလေးရှားပြီတကကြီး။မှန်ပါဗျာ။ယင်းအတော့ကမင်းကြီးသေးတာတေသောတလောင်းသေးနေတယ်ရှင်။မှန်ပါဗျာ။ဘာကြောင့်လဲရင်းနေနှလုံးနေပူလာတယ်။မှန်ပါဗျာ။ပူလာတဲ့အချိန်ကအတိတ်ကတောက်ဖူးတဲ့ဥစ္စာကိုဥပါဒံအတိတ်ပြန်တွေး။မှန်ပါဗျာ။ယင်းနဲ့နှလုံးနဲ့တေသောတလောင်းလာတဲ့အချိန်ကကျတော့ဘယ်လိုသွားပြီးတွေးလိုက်လဲ။မှန်ပါ။အခုနေများယင်းများပူကုန်ပြီ။မှန်ပါဗျာ။တေသောလောင်းလာပြီ။လောင်းလာတဲ့အချိန်ခါမှာဝေဒနာဖယ်ပြီးမရှုနိုင်တော့ဘူးအတိလည်းမကတ်နိုင်တော့ဘူးဒီဝေဒနာကိုမခံစားခြင်းဘူးဝေဒနာဘောဘောတကကြီးမောဟဖုံးသွားပြီမောဟမောဟဖုံးသွားတဲ့အချိန်ခါကျတော့ဘယ်လိုသွားတွေးလိုက်လဲစိတ်ဖြစ်ပြီဥပါဒါပေါ်လာပြီနာညွတ်တော့မယ်တကကြီးအခုနေများနှုတ်လေးနဲ့သဘကြီးသေးကြီးလေးနဲ့တောက်လိုက်ရင်ငါရင်နဲ့အေးတော့မှာပဲပူလို့ပူလို့တော့မှန်ပါဗျာမောဟဖုံးလွှမ်းသွားပြီအဲ့ဒါဇာအဲ့ဒါအကြောင်းတရားပဲမှန်ပါဗျာအဲ့ခန္ဓာပြက်လက်ပြက်ရောသဘကြီးသေးကြီးလေးတောက်လိုက်ရလို့အေးမယ်ဆိုတဲ့အဲ့ဒီစိတ်ကလေးပြက်လိုက်တာနဲ့ခန္ဓာလက်ပြက်သွားရောရေတွင်းပေါင်း800လေးတောင်ရေကောင်ပေါင်း800လေးတောင်ဈေးဒီပေါင်း800လေးတောင်အကြောင်းပေါင်း800လေးတောင်လှူတဲ့အလူကမကယ်နိုင်ဘူးပိတ်တိုင်းပေါ်ကြည့်ရမှန်ပါဗျာသဘကြီးသေးကြီးသဘကြီးပိတ်တိုင်းကြီးကယ်နိုင်လေလားမကယ်နိုင်ပါဘူးဗျာမကယ်နိုင်ဘူးတော့အဲ့ဒါကဒါနဤအကြောင်းပြောတာနော်မကယ်နိုင်ဘူးဘာကြောင့်လဲဥပဒံလေးကဲဒီသဘကြီးသေးကြီးလေးနို့နဲ့ဖြော်တော့လိုက်ရရင်အေးမှာပဲဆိုတဲ့ဥပဒံလေးကိုရေသွင်းပေါင်း800လေးတော့ရေကောင်ပေါင်း800လေးတော့ကြောင်ပေါင်း800လေးတော့ဈေးဒီပေါင်း800လေးတော့ကိဋ္တိမသားကြီးလှူလိုက်တဲ့ဥစ္စာသူ့အလှူကြီးကိုရှင်ဥက္ကဘုတ်ယဟန္တာအရှင်ကိုရောင်မြတ်ကြီးကိုယ်တိုင်စောင့်နေဥစ္စာကြီးတော့အဲ့ဒီသမကြီးသေးကြီးလေးတောက်လိုက်ရရင်အေးမှာပဲဆိုတဲ့အဲ့ဒီအစွဲဥပါဒံလေးဖြစ်တဲ့ဥစ္စာကယ်နိုင်သေးလားအဲ့ဒီကယ်နိုင်ပါဘူးဗျာဒါကြောင့်မို့အခုလာရောက်တဲ့တရားတော်မှဒီဒီလောက်လှူတဲ့ပုဂ္ဂိုလ်တုံးရှိသေးရှိဦးမှာမဟုတ်ဘူးနော်ဒါကဒါနဒါကြောင့်မို့လုံးတဲ့ခြင်းတော့ပြောတာအပယ်ကိုလော့တဲ့ခြင်းတော့နော်ပါဗျာကဲဒါနဲ့သီလလောကီသီလနဲ့မှန်ပါမြတ်စွာဘုရားလက်ထက်ကတရားကြီးအဲကတ္တဗဘုရားလက်ထက်ကယဟန်တဗမှန်ပါတော့တဲ့နေလိုက်တာအာကြီးပဲတကကြီးမှန်ပါဗျာအနှစ်နှစ်ပေါင်းသီလတွေလောကီသီလတွေချိန်နေတာမှန်ပါဗျာအနှစ်နှစ်ပေါင်းတော့မှန်ပါဗျာအနှစ်နှစ်ပေါင်းလောကီသီလတွေချိန်နေတာမြတ်စွာဘုရားဝီနည်းသိက္ခာပုဂ္ဂိုလ်ထိမ့်သိမ့်စောက်ရှောက်နေတဲ့ယဟန်ကြီးတော့တဲ့မှာနေတာမှန်ပါဗျာတော့တဲ့မှာနေတော့အချိန်ခါကျတော့အိုက်တဲ့အချိန်ခါကျရေချိုးခြင်းမမရေချိုးချင်းလာတဲ့အချိန်ကလှေလေးပေါ်တက်လိုက်မမလှေလေးပေါ်တက်လိုက်တော့လှေလေးကလှူသွားမမလှေလေးကလှူသွားရေသိမ့်ချင်းလှေလေးကလှူသွားတဲ့အချိန်ကရောက်ပြီးတော့ကြာဘရုံမာကြာလေးကလေးရောက်ပြီးလက်နဲ့ဆွဲမမဗျာဆွဲလိုက်တော့ဟဲ့ငါကြောင့်ပြတ်သွားတယ်ငါဒေသနာလည်းမကြားရဘူးသိလည်းမရှိဘူးဆိုပြီးအဲ့ဒီဒေသနာမကြားရတော့ဘူးဆိုပြီးတော့အဲ့ဒီဆွဲတဲ့ဥပါဒ်မမဗျာနာမမဆွဲပြီးတကားကြီးဥပါဒ်နာဒေသနာကြားရမယ်လို့ဘုရားကပြည့်ညတ်ဟာကိုမှန်ပါဗျာအဲ့ဒီပြည့်ညတ်ကိုဆွဲနေတယ်မှန်ပါဗျာညပြည့်ညတ်ဆွဲနေတော့တခါကြီးအဲ့ဒီယဟန်ကြီးကကသမဘုရားတက်တကအနှစ်နှစ်ပေါင်းစောင့်သိနေတဲ့သီလတွေတခါကြီးမှန်ပါဗျာအနှစ်နှစ်ပေါင်းစောင့်သိထားတဲ့သီလတွေဟာတခါတဲ့တခါကြီးခန္ဓာ၅ပါးယုံနာတရားနဲ့ပြတ်တော်မယ်ဆိုတော့ဘုရားကဟောထားတယ်တခါကြီးမှန်ပါဗျာအတိတ်ကိုလည်းမတွေးနဲ့မရောက်သေးသောအနာဂတ်စိတ်တွေမမျှော်နဲ့ပြစ္ဆုတ်ပန်ပေါ်လာတဲ့ယုံနာကိုသိရမယ်ပြစ္ဆုတ်ပန်တော့သိရမှာမှန်ပါဗျာ
ါအဲ့ဒီယဟန်ကြီးက228သွယ်သောသိက္ခာပုဂ္ဂိုလ်ထိမ့်သိမ့်စောက်ရှောက်နေတဲ့ဝီနည်းတွေထိမ့်သိမ့်စောက်ရှောက်နေတဲ့ယဟန်ကြီးမှန်ပါဗျာနာမှန်ပါခန္ဓာနာယုတ်ပြတ်တော့မယ်ချိန်ကကြတော့လာရမသိရှားတယ်ဘုနာသမကြီးပောက်ချင်တယ်ဆိုတော့သိချစ်တော့မယ်အတိတ်ကိုတွေးတော့မယ်မှန်ပါဗျာနာဒီရှားတယ်ဥပါဒာမြအနတ်ဆိုးတယ်တန်လျာရှိရင်တန်လျာခံရမှန်ပါဗျာဥပါဒာနော်မှန်ပါအဲ့ဒီယဟန်ကြီးဟာကတ္တပဘုရားလက်ထက်ကယဟန်ကြီးဟာအနေနဲ့တောင်းဆောင်ထိန်းထားတဲ့လောကီသီလတွေသူ့တဲ့တောင်းထိန်းတဲ့သီလတွေအခုရှိပါဦးမလားရှိပါဘူးခင်ဗျာနော်မရှိပါဘူးနော်အဲ့ဒီယဟန်ကြီးကသေကာနီစစ်စစ်ကြတော့အင်းငါဘုရားပြည့်ညတ်တော်ထားတဲ့အတိုင်းဟာဖြင့်ဝိနည်းသိက္ခာဟုတ်ကိုပြည့်ညတ်တော်ထားတဲ့အတိုင်းဟာဘယ်ဟာများဒေသနာမကြရတဲ့ဟာရှိသေးလေမှန်ပါခင်ဗျာဥပါဒံဥပါဒံနော်အတိတ်ကိုပြန်ပြီးတော့ဆင်းရဲတဲ့ခါကြီးဆင်းရဲလာတဲ့အချိန်ကရင်စိတ်သွားလိုက်တဲ့ခါကြာလင်ကလေးကိုဆွဲပြီးတော့အဲ့ဒီဥပါဒံလေးကလေလေးကမနောဒွါရအာယုန်ထဲမှာကြာလင်ကလေးကနှိပ်ပဲနှိပ်ပဲနဲ့လေလေးနဲ့လူပဲလူပဲနဲ့အဲ့ဒါလေးပေါ်လာမှန်ပါဗျာဩဒီဟာတော့ငါတော့ဒေသနာလည်းမကြရဘူးဒီအတွက်တော့ငါဒေသနာမကြရတဲ့အတွက်ခံရတော့မလားမပြောတာဟုတ်အဲ့ဒီတန်လေးကမှန်ပါဗျာခန္ဓာ၅ပါးယုံနာတရားလဲပြည့်လက်ပြည့်ရောတကကြီးကြီးမှန်ပါဗျာအဲ့ဒီကြာဘူးကြာပင်ပြတ်သွားတဲ့အောက်ကိုနဂါးကြီးသွားဖြစ်ပါရောပိတ်တာမှန်ပါဗျာကဲမှန်ပါတကကြီးကြီးအနေနဲ့တောက်ဆောင်ထိန်းထားတဲ့ဖယားပြည့်ညတ်တော်ထားတဲ့228ဒွေသောသိက္ခာပုဒ်တိထိမ့်သိမ့်တောက်ရှောက်ပြီးတော့မှန်ပါအဲ့ဒီငါကြောင့်ပြတ်တယ်ဆိုတဲ့ဒေသနာမကြားတဲ့ဟာလေးကိုအဲ့ဒီဥပါဒံလေးကအနေနဲ့တောက်ဆောင်ထိန်းထားတဲ့သီလကကဲနိုင်သေးလားကဲနိုင်ပါဘူးဗျာအခုပုံပေါ်နေပြီဘယ်သီလရှိလို့လဲမှန်ပါဗျာဘာကြသေးလို့လဲမှန်ပါဗျာအသက်တန်းလေးက60 90 80ဆိုတော့ကြီးလာနေပြီမှန်ပါဗျာကတ္တဖဘုရားလက်ထက်ကအဲပုံပေါ်ကြီးကအနေနဲ့တောက်ဆောင်ထိန်းထားတဲ့ယဟန်ကြီးမှန်ပါအဲ့ဒီပုံပေါ်ကြီးအခုတည်းရှိတယ်ရှိပါဗျာတော့ဘုရားဂေါရမမြတ်စွာဘုရားလက်ထက်ကျတော့အဲ့ဒီယဟန်ကြီးဘယ်တော့သနာမှုကောင်းလဲမှန်ပါဗျာမှန်ငိုပြီးတော့ရှောင်းမှန်ပါဗျာမှန်လားပါဗျာတပြည့်တော်ကတ္တမဘုရားလက်ချက်ကနေပြီးတော့တပြည့်တော်အဲယဟန်တရားယဟန်ဖြစ်ပြီးတော့သီလတွေထိမ့်သိမ့်စောင့်ရှောက်ပြီးတော့အနှစ်နဲ့တောင်းစောင့်ထိန်းထားတဲ့သီလဟာဖြင့်ဘုရားအဲ့ဒီဇာနေကလေးကိုအစွဲဥပါဒံလေးကိုဒီအနှစ်နဲ့တောင်းစောင့်ထိန်းထားတဲ့သီလကမကယ်နိုင်ပါဘူးဘုရားဆိုငိုရှာတယ်မှန်ပါဗျာငိုတယ်ငိုတယ်ငိုတယ်ကဲလောကီသီလနဲ့အဲဒါကြောင်စားမတော်ဘူးလားစားပါပါဘုရားဒါကြောင့်မလို့အခုလာရောက်တဲ့ဒကာရမတွေကြောင်စားခံရမှာဆိုလို့ဟုတ်ပါဘူးနော်ဒါကြောင့်မလို့လောကီဒါနနဲ့လောကီသီလလေးနဲ့တင်းတိမ်မနေကြနဲ့နော်သာသနာဝင်ပုံကိုဖြစ်အောင်အခုသာသနာကြီးမှာမှီတဲ့အချိန်ခါသမထဝိပဿနာတရားကျင့်ကြမှန်ပါပါဘုရားမကျင့်မဲနဲ့ဟိုရောင်ရောင်ဒီရောင်ရောင်ဗတိရောင်ရောင်ဖောင်းရောင်ရောင်နဲ့မနေနဲ့တော့ကိုလာတဲ့လက်ချိလိုက်ပြောင်းမယ်ဟုတ်ပါဘုရားမပြောင်းဘူးလားအဲ့တော့ဒကာကြီးဒါကအကြောင်းပေါ်ပြီးတော့နင်လားငါလားတတိယဘုရားကိုအကြောင်းပေါ်ပြီးတော့ပြောတာပါဒကာကြီးနော်ပါဘုရားအဲညတော့ကဒကာကြီးကသောတာပန်တို့ဓာတုဇေတိပိဘောကဇေတိဩဒိတဇေတိဓမ္မဇေတိဇေတိလေးပါတိဆောက်ဖို့ပြောပါတယ်မဟုတ်လားသောတာပန်များဟာသောတာပတ္တိမဲ့ရပြီသောတာပတ္တိဖို့ဆိုတာသူ့ဖို့လေးသူခံစားပါပါဘုရားနော်အဲ့တော့သောတာပန်များဟာဘာလဲတဲ့အဝိဇ္ဇာစိတ်ကနေပြီးဝိဇ္ဇာစိတ်ကလေးကနေရာဝင်ယူတာမှန်ပါဗျာစိတ်ချင်းစိတ်ချင်းပြောင်းလိုက်တာမှန်ပါဗျာဒါပဲရှိတယ်မှန်ပါအဝိဇ္ဇာစိတ်ဝိဇ္ဇာစိတ်မှန်ပါဗျာအဝိဇ္ဇာစိတ်နေရာကိုဝိဇ္ဇာစိတ်ကလေးကနေရာဝင်ယူလိုက်တာအဝိဇ္ဇာပြေးရောမှန်ပါဗျာပြေးပါဗျာအဲ့တော့သောတာပန်ပုဂ္ဂိုလ်ဒီမှန်ပါအဝိဇ္ဇာစိတ်ဆိုတာကဘယ်စိတ်လဲလွယ်လွယ်နဲ့ဟိုမှာကိုကျင်လို့တကကြီးနော်မနေ့ကသောတာပန်အကြောင်းလေးသင်ပြီးဟောထားတယ်နော်မှန်ပါဗျာဟောထားအဲ့ဒီတော့အတိတ်ကာလတုန်းကမြင်နေတာကအဝိဇ္ဇာအမြင်မှန်ပါဘယ်လိုမြင်နေလဲတဲ့မရှိပညာကိုမြင်နေတာတကကြီးမှန်ပါဗျာရှိပညာကိုမသိဘူးသူမသိပါဘူးခင်ဗျာမရှိပညာရှိပညာမှန်ပါဗျာမရှိပညာကဘယ်ဟာလဲတဲ့မြင်နေတာမရှိပညာမြင်မှန်ပါဗျာအဲ့တော့မရှိပညာကိုသောတာပန်ကပယ်ပလိုက်ပါပါရှိပညာကိုသိပါပါဗျာဘယ်မရှိပညာဘယ်ပညာလဲတဲ့မျက်စိတကနားကနှာခေါင်းတကပါးတကကိုယ်တကမနောတကတက6ပေါက်အာယုံကအာယုံ6နဲ့တိုက်ခိုက်တိုင်းတိုက်ခိုက်တိုင်းမြင်လိုက်တဲ့အချိန်ကမိမမြင်မိမသိယောက်ျားမြင်ယောက်ျားသိ
မိမမြင်မိမသည်ယောက်ျားမြင်ယောက်ျားသည်ခွေးမြင်ခွေးသည်ဝဲမြင်ဝဲသည်တော်မြင်တော်သည်ယင်မြင်ယင်သည်ငါမြင်ငါသည်ဓကမမြင်တော်ဓကမသည်ဓကာမြင်တော်ဓကာသည်သီလရှင်မြင်တော်သီလရှင်သည်ဘုန်းကြီးမြင်တော်ဘုန်းကြီးသည်ကြောက်ရှင်သူဖရာမြင်တော်ကြောက်ရှင်သူဖရာသည်အဲ့ဒီအမြင်အသိကပါလေအဝိဇ္ဇာအသိအဝိဇ္ဇာအမြင်မှန်ပါဗျာအဲ့ဒါကဥပါဒံတရားမှန်ပါဥပါဒံခန္ဓာ၅ပါးဖြစ်ကုန်ပြီမှန်ပါမဖြစ်ဘူးလားတကယ်မှန်ပါဗျာအဲ့ဒီအပေါ်မှာဥပါဒံခန္ဓာ၅ပါးဖြစ်တာကပါလေဥပါဒံတရားဆိုတဲ့ဥစ္စာကမရှိတဲ့တရားတွေလောဘဒေါသမောဟတွေဖြစ်ကုန်တာမှန်ပါဗျာမိမကြီးယောက်ျားမြင်သွင်းလောဘဒေါသတွေမဖြစ်ဘူးလားဖြစ်ပါရဲ့ဗျာဥပါဒခန္ဓာငါးပါးတွေမဖြစ်ဘူးလားဖြစ်ပါရဲ့ဗျာပရိစ္ဆေသမုပ္ပါဒ်လည်းမဖြစ်ဘူးလားဖြစ်ပါရဲ့ဗျာအဲ့ဒါကမရှိတဲ့တရားကိုသွားပြီးတော့မြင်လိုက်တာတကကြီးအဝိဇ္ဇာအသိခေါ်တယ်မှန်ပါဗျာဘောဇာဘာကဝိဇ္ဇာအသိမှန်ပါလက္ခဏာသိကလေးသိနေတယ်မှန်ပါနာဤလက္ခဏာယုတ်ဤလက္ခဏာအတုပါဤလက္ခဏာမှန်ပါဗျာလက္ခဏာသိကလေးသိနေဘယ်လက္ခဏာလဲတဲ့မြင်လိုက်တဲ့ဥစ္စာနာဤလက္ခဏာပြစ်စုံပံပါလဲသဘာဝလက္ခဏာရဲ့သာမြင်ညာလက္ခဏာရဲ့မြင်လာတဲ့နိုင်သာမြင်ညာလက္ခဏာခံစားတဲ့သဘောကြားလိုက်တဲ့အတန်နဲ့ခံစားတဲ့သဘောနာနာလဲခံစားတဲ့သဘောစားလိုက်တဲ့ညာတာလဲခံစားတဲ့သဘောထိလိုက်တဲ့အတွေ့လဲခံစားတဲ့သဘောသိလိုက်တဲ့စိတ်ကလေးလဲခံစားတဲ့သဘောလှမ်းသွားပြန်လဲခံစားတဲ့သဘောထိုင်နာလဲခံစားတဲ့သဘောယိုတာလဲခံစားတဲ့သဘောပောက်တာလဲခံစားတဲ့သဘောအိတ်လိုက်တာလဲခံစားတဲ့သဘောဧကခန္ဓာသိက္ခာတိနဲ့လက္ခဏာသိက္ခာတိအဲ့ဒါနာလက္ခဏာသိသောတာပန်နာမ်ပြည့်ပြည့်ပြဆုံးမနေဘူးလားဆုံးနေပါဗျာသောတာပန်အထင်ညာပဲပြည့်ညာပဲလဲတဲ့အဝိဇ္ဇာပြည့်ညာပဲမှန်ပါဗျာအဝိဇ္ဇာပြည့်ညာဆိုမရှိပြည့်ညာပဲလိုက်တာမှန်ပါဗျာပြည့်ပြည့်ညာကြံနေမှန်ပါဗျာပြည့်ပြည့်ညာကြံနေမရှိပြည့်ညာပဲနေရှိပြည့်ညာကြံပြည့်ပြည့်ညာကနာဣပာမြညာလက္ခဏာပြည့်စုံပါခံစားတာပဲရှိမှန်ပါအဲ့ဒီခံစားတဲ့ပြည့်ညာကြံနေအဲ့ဒီပြည့်ညာကဘာလဲဝိဇ္ဇာကုနာမရှိပြညာကမိမပြညာကြမ်းနေခွေးမြင်ဝဲမြင်ဆိုတော့မရှိပြညာရှိပြညာကလက္ခဏာစိတ်ကလေးမှန်ပါအဲ့ဒါကဝိဇ္ဇာခေါ်တယ်အဝိဇ္ဇာစိတ်ရှိသေးလားရှိတော့ပါဗျာအဲအဝိဇ္ဇာစိတ်ချုပ်သွားပြီဝိဇ္ဇာကျမ်းနေပြီအေကောဓမောတင်းနေပြီတင်းနေတော့အဲ့တော့ဒါကြောင့်မလို့မေ့ပြီသာမှန်ပါစိတ်ကလေးကသောတာပန်ဆိုစိတ်ပြောင်းသွားမှန်ပါဘယ်လိုစိတ်ပြောင်းသွားမလဲမေ့ပြီသာတော့သောတာပန်ဖြစ်သွားပြီမေ့ပြီးတော့တမယ်တော့မြင်လိုက်တဲ့အချိန်ကလက္ခဏာသိကလေးသိသလားလက္ခဏာသိမှမဟုတ်လို့ရှင်မိမမြင်မိမသိလားဆိုတော့မေ့တာမေ့တာပေါ့မှန်ပါဗျာသောတာပန်ဟုတ်ပါမလားဟုတ်ပါဗျာအဲအခုလက္ခဏာသိကိုပြောတာနော်မှန်ပါဗျာကလက္ခဏာသိပြောပြီးတခါကြီးသောတာပန်များအထင်ညာမှန်ပါအထင်ညာအမြင်ညာဆိုတာရှိတယ်တခါကြီးမှန်ပါဗျာအမြင်ညာဆိုတာရုပ်ရုပ်ပါဗျာအထင်ညာဆိုတာနာမှန်ပါအဲ့ဒါနာဖြစ်ပြက်ခေါ်တယ်မှန်ပါဗျာသောတာပန်နော်ကဲ냔ဖြစ်ပြက်ကနေပြီးတော့အဲကိုရအောင်မဲတကကြီးမှန်ပါဗျာနော်အဲ့တော့အထင်ညာအမြင်ညာအထင်သဘောအမြင်သဘောမှန်ပါနော်အဲ့ဒီတော့သောတာပန်များ냔ဖြစ်ပြက်ဆုံးနေတကကြီးမှန်ပါဗျာအနစ်္စဒုက္ခအနတ္တဆိုတဲ့ဥစ္စာဝေဒနာပေါ်မှာမှန်ပါနော်အနိစ္စဒုက္ခအနတ္တဆိုတော့လက္ခဏာကြီးသုံးပါးဒီမှာပါနေတယ်မှန်ပါဗျာမပါဘူးလားခံစားတယ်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 ဆိုတော့ခဏခံစားခဏခံစားဆိုတော့အနိစ္စဆိုတာဒါပြည့်ညက်လို့ပြောတာမှန်ပါဗျာခံစားတယ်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 ဆိုတော့ဥစ္စာခဏခဏခံစားနေတဲ့ဥစ္စာဒါကဝေဒနာတွေခံစားနေရတာဒါဒုက္ခပဲမဟုတ်လားဒုက္ခပါဗျာဒီဒုက္ခမခံစားခြင်းမလဲတခါကြီးသူ့ဟာသူဖြစ်ပေါ်လာတဲ့ဥစ္စာနာယုံကသူ့ဟာသူခံစားနေတာဘသူသဘောပဲမဟုတ်လားမှန်ပါဗျာအနတ္တပဲမဟုတ်အနိစ္စဒုက္ခအနတ္တလက္ခဏာအဆုံးမဆိုအောင်ပါလားမလိုပါဘူးပြစ္ဆုတ်ပါလက္ခဏာစိတ်ကလေးတစ်ခုတည်းသိတာပြီးတယ်မှန်ပါဗျာနော်သစ္စာ၄ပါးဆိုတဲ့ဥစ္စာဘာလဲတဲ့ခုနတုန်းကမြင်တဲ့ဥစ္စာတခါကြီးမိမမြင်မိမသိလိုက်တဲ့ဥစ္စာဒုက္ခသမုဒိယခေါ်တယ်ဥပါဒံတရားတွေဖြစ်တယ်မှန်ပါဗျာအခုဟာကဘာလဲတဲ့မက်ကနိရောဓမှန်ပါဗျာနော်မှန်ပါဘုရုံတင်များဟာဒုက္ခသမုဒိယမှန်ပါဗျာအရိယသူတော်ကောင်းများကသောတာပန်များမြင်တာကဒုက္ခဒုက္ခသမုဒိယမဟုတ်တော့ဘူးတခါကြီး။ဘာမြင်လဲတဲ့မက်ကနိရောဓ။နိရောဓချုပ်ကြီးနေ။နော်ချုပ်ကြီးပယ်ပြီးပြီလေ။ပယ်ပြီးပါပြီ။အဲ့တော့မက်ကနိရောဓနှစ်ခုဟိတုအကြောင်းကျိုးတယ်ကြီး။လက်ဦးတော့မြင်လာကဒုက္ခသမုဒိယမိမမြင်မိမသိတာဒုက္ခသမုဒိယယောက်ျားမြင်ယောက်ျားသိတာဒုက္ခသမုဒိယနော်မိမမြင်မိမဥပါဒဏ်တွေဖြစ်ကုန်ပြီလေ။ญาณดอลลาร์นี่ขึ้นมากุมล่ะขึ้นเลยครับไม่มามีไม่มาตีเลยยังทุกข์ตมุติยะครับครับอยากจะมีอยากจะตีเองทุกข์ตมุติยะทุกข์ครับเนาะพญามีรู้จောက်ซินรู้พญาจောက်ซินพญารู้ตีเลยยังทุกข์ตมุติยะครับครับพ้องนี้มีพ้องนี้ตีเลยยังทุกข์ตมุติยะครับครับอะกูทุกข์ตมุติยะก็นี่ไปแล้วดีทุกข์ตมุติยะเปไล่นี่ตะไคเนี่ยเปไล่ได้บาจောက်แล้วลักษณะสิกฤตตีนี่แล้วบาแล้วแม่กันนิยอดครับครับ
ီသစ္စာ၄ပါးကဒါအထူးသဖြင့်လောက်ပြီးတော့အဲဒုက္ခသစ္စာသမုဒယသစ္စာမေဃသစ္စာညောဒသစ္စာသို့မဟုတ်လူနေလားမလိုပါဘူးဉာဏ်သိညို့ဖို့လူနေလားမလိုပါဘူးဉာဏ်သိကပါပြီသားဒီရုပ်နဲ့ဒီနာဖြစ်လာလို့ရှိရင်တကကြီးကမြင်းရုံနဲ့နှစ်ပါးတစ်ထပ်ကြီးဖြစ်လာရင်ကြောက်တဲ့စိတ်တစ်စိတ်မှန်ပါဗျာကြောက်တဲ့စိတ်ဖြစ်လာလို့ရှိရင်ဒီရုပ်နဲ့ဒီနာမလိုချင်တဲ့စိတ်မှန်ပါမလိုချင်တဲ့စိတ်ဖြစ်လာလို့ရှိရင်ဒီရုပ်နဲ့ဒီနာလွတ်ချင်တဲ့စိတ်မှန်ပါဗျာလွတ်ချင်တဲ့စိတ်ဖြစ်လာလို့လွတ်အောင်ရှာပြီးလွတ်တဲ့နေရာလေးရလိုက်တဲ့စိတ်မှန်ပါဗျာအဲ့ဒီလင်းသိရတော်ပေါ်ဗျာမှန်ပါဘုရားကဘုရားသိတာကိုသိတာမဟုတ်ဘူးမှန်ပါဗျာဘုရားရှင်ညာတော်မှန်ပါနာဒီလင်းသိရတော်ပေါ်မှန်ပါအဲ့ဒါကများသေးတယ်မှန်ပါနော်အဲ့ဒီဟာများသေးတယ်နော်မှန်ပါဗျာအဲ့ဒါမိမမသိယောက်ျားမသိပဲနဲ့တကကြီးပြစ်ဆုံးပါလေနာဤသံမြင်ညာလက္ခဏာသိလိုက်ပြီတော့ပေါ့မှန်ပါဗျာအဝိဇ္ဇာကလည်းဝိဇ္ဇာမှန်ပါအဝိဇ္ဇာနေရာကနေရာယူနေတာကနေပြီးဝိဇ္ဇာနေရာယူဝင်ကျွဲ့နှလုံးနဲ့တစ်လုံးနဲ့မှန်ပါတော့ရောပေါ့ဗျာမှန်ပါနော်ဟိုအားဒီဖယားကဟိုအကျယ်ချဲ့ထားတာမှန်ပါဗျာဖယားမှာမဖြစ်ပဲနဲ့တော့ဖယားနီးတော့ဒီရမှာမဟုတ်ဘူးရပါဗျာဖယားဖြစ်မှာဖယားနီးရမှန်ပါဗျာရဖို့ဟာပါလေတဲ့သစ္စာ၄ပါးကိုတကားကြီးရဲ့အဲမြန်နေအများကြီးယွနေဖို့မလိုဘူးမလိုပါဘူးဗျာဒီယုံနဲ့ဒီနာဖြစ်လာရင်ကြောက်တဲ့စိတ်မှန်ပါဗျာဒီယုံနဲ့ဒီနာဖြစ်လာလို့ကြောက်တဲ့စိတ်ကြီးမလိုချင်တဲ့စိတ်မလိုချင်တဲ့စိတ်ဖြစ်လာလို့လွတ်ချင်တဲ့စိတ်လွတ်ချင်တဲ့စိတ်ဖြစ်လာလို့ရှားတဲ့လွတ်ကြောက်ရှားတဲ့လွတ်တဲ့နေရာရတယ်မှန်ပါဗျာနော်အဲတကား၆ပေါက်အာယုံကအာယုံ၆နဲ့တက်ခဲတယ်တက်ခဲတယ်နာဣသာမြင်ညာလက္ခဏာဒီကလေးတည်သွားမှန်ပါလွတ်မသွားဘူးလားလွတ်သွားပါပြီလွတ်နေပြီနော်မှန်ပါမျက်စိပေါက်ကနေပြီသီလဓမ္မတိပညာမပြည့်စုံဘူးလားပြည့်စုံတယ်ဗျာဓမ္မတိစီးမနေဘူးလားစီးနေတော့ဗျာဓမ္မတိကဘာလဲတဲ့နိုင်သာမြင်ရလက္ခဏာမှန်ပါစီးနေတော့စီးပါတယ်ဗျာဓာတုဇေတိပရိဘဝဇေတိဩဋ္ဌိတဇေတိဓမ္မဇေတိပြည့်မနေဘူးလားစီးနေပါတယ်ဗျာသောတာပန်တို့ဇေတိသောတာပန်တို့နိဗ္ဗာန်သောတာပန်တို့နိဗ္ဗာန်မြင်တာဆိုတော့ဟုတ်အထက်မဲ့အထက်ကြီးကိုမြင်တာမဟုတ်ဘူးမှန်ပါသောတာပန်နိဗ္ဗာန်မြင်တာလို့ဥပဇင်းတကားမဟုတ်ပါဘူးတရားဝတ်ချမှန်ပါဗျာတကားကြီးဥုံခေကနေပြီးတော့တခါတည်းဟိုပသိင့ဆရာတော်တစ်ပါးကိုတန်လွင်ကတရားကျင့်နေတဲ့တန်ဃာတစ်ပါးလာမှန်ပါဗျာသူကဓမ္မသစ္စာဆိုတော့ဘာလားဘာဆိုလားတကားကြီးမှန်ပါဗျာအဲ့ဒီကိုတော့လာလာပြီးတော့သူကလည်းတရားကျင့်နေတာကိုမှန်ပါဗျာအဲ့တော့သူကလည်းတရားကျင့်နေတော့ဥုံခေကြီးကခေါ်လာတယ်ဥပဇင်းကြီးမဟုတ်ပါဘူးခေါ်လာတဲ့အချိန်ခါကျတော့ဘယ်လိုပြောလဲလို့ဆိုတော့မရှိတော့ဘူးသောတာပန်ဘယ်လိုလဲဆိုတော့သောတာပန်နိဗ္ဗာန်မြင်သူကမေးလို့ရှိရင်ဦးဇင်ကပြောတော့မှာကိုမှန်ပါဗျာမေးတော့မယ်ဆိုတော့အဲ့တော့သောတာပန်နိဗ္ဗာန်နိဗ္ဗာန်မမြင်သေးပါဘူးဗျာမှန်ပါသောတာပန်သောတာပတ္တိမေသောတာပတ္တိဖို့မှန်ပါဟာတဲ့ဘုရားလက်ထက်ကလည်းပဲတဲ့သူကစာလက်ထက်တတ်တာကိုမှန်ပါဗျာစာတတ်တော့သောတာပန်ဟာတဲ့ဘုရားလက်ထက်ကဝိသကာဓမ္မကြီးလို့လည်းသောတာပန်နိဗ္ဗာန်မြင်နေတာပဲတဲ့ဘယ်တစ်ခေတ်သာဆိုလဲနိဗ္ဗာန်မြင်တာပဲတဲ့သောတာပန်လေမှန်ပါကိုရတာကိုမပြောပဲနဲ့ဝိသခာနိဗ္ဗာန်မြင်တာကိုဝိသခာကွားမေးလို့ရပါမလားမရပါဘူးဗျာဘယ်တစ်ခိတာကွားမေးလို့ရပါမလားမရပါဘူးဗျာကိုရရတဲ့သောတာပန်ဒီကိုရတာကို तू ကသိနေတယ်မှန်ပါအခုပြောတာကအခုသောတာပန်ဖြစ်တာကိုပြောရမှာမှန်ပါသောတာပန်နိဗ္ဗာန်မြင်တာဘာမြင်တာလဲသောတာပန်နိဗ္ဗာန်ကနာဘယ်တော့မှမျက်စိပေါက်ကပြစ်ဆုံးပါမြင်လိုက်တဲ့ကအပယ်လေးပါးကိုလောဘဒေါသမောဟတို့နဲ့ခွေးမဖြစ်ဘူးဝဲမဖြစ်ဘူးငရဲမခံရဘူးပိတ်တာမဖြစ်ဘူးတိဋ္ဌာမဖြစ်တော့ဘူးဘယ်တော့မှငါမျက်စိပေါက်ကပြစ်ဆုံးပါမြင်လိုက်တဲ့အခါအပယ်လေးပါးကငါဘယ်တော့မှမကြတော့ဘူးလို့အဲ့ဒီလိုသိတာအဲ့ဒါသောတာပန်နိဗ္ဗာန်မြင်တယ်လို့ပြောတယ်မှန်ပါပါဗျာမျက်စိပေါက်ကနေပြီးသီလရဲ့သမာဓိရဲ့ပညာရဲ့ငါဖြစ်နေပြီဆိုတာသိတယ်မှန်ပါအဲ့ဒါသောတာပန်နိဗ္ဗာန်မြင်တယ်လို့ခေါ်တယ်မှန်ပါဗျာအဲ့ဒီတော့သူများမြင်တဲ့နိဗ္ဗာန်ကိုရှောက်ပြောနေလို့အဲ့ဒါတောက်တဲ့အချင်းပြောတာမှန်ပါဗျာဟဲ့တကယ်သိကြလားဆိုတော့မသိဘူးအဲ့ဒီကိုတော်ကြီးကတရားကြီးရဘယ်ဝိသကာနေပြီးနေပါမြင်တယ်ဘယ်သဖြည်းသားကနေပြီးနေပါမြင်တယ်အဲ့ဒီနေပါမြင်အောင်ပြောသမ်းပါဆိုတော့စောင့်ထက်ကသဖြည်းသားဝိသကာနေပါမြင်တာကြောက်ပြောမှန်ပါဗျာဘယ်လိုမြင်လဲမျက်စိပေါက်ကတဲ့သောတာပန်နေပါမြင်တယ်လဲသူလဲကျင့်နေတာပဲမှန်ပါအဲ့ဒါမပြောဘူးအဲ့တော့ဥပဇင်ကနေပြီးအသာလေးနေပရိယတေတဟိုတန်ပရိယမန်အဆွေရက်ချိတ်လာတာမှန်ပါဗျာဖယားသူများဟာဒီနှားသိမပါပြီးပြီတကကြီးမပါအဲသူများဟာဒီငှားသိတယ်မဟုတ်လားသိပါတယ်ခင်ဗျငှားသိတာတော့တကကြီးငှားတာပဲရှိတယ်တကကြီးတကကြီးအခုအဲလက်ပနာကြီးနဲ့လက်စောရှိတယ်မဟုတ်လားသိပါတယ်ခင်ဗျလက်စောမရှိရင်သူများဟာငှားဝိလို့ရှိရင်တကကြီးခဏပဲဝေးရတော့မဟုတ်လားမပါခင်ဗျလက်ပနာကြီးကကိုယ်ပိုင်မဟုတ်လားမပါအဲ့တော့ကိုယ်ပိုင်ဖြစ်အောင်တကကြီးလက်ပနာကြီးကိုယ်ပိုင်ဖြစ်တယ်လို့သောတာပန်ကိုယ်ပိုင်ဖြစ်ရင်တကကြီးပြိလိုက်မယ်မှန်ပါဗျာအငှားနဲ့အပိုင်ကိုမှန်ပါ
နော်မသိဘူးလားတခါကြီးသောတာပန်ပုဂ္ဂိုလ်ဟာတခါကြီးမျက်စိပေါက်ကနေပြီးတော့ငါပြစ်ဆုံးပါအကြောင်းအားဖြင့်ဆိုတာတက်ခဲတိုင်းတက်ခဲစိတ်ကလေးပြောင်းနေပြီမှန်ပါဗျာလက္ခဏာစိတ်ကလေးမှန်ပါဘုရားဟောထားတာလက္ခဏာပြောတာမှန်ပါနာလက္ခဏာယုတ်လက္ခဏာအတုပလက္ခဏာမှန်ပါလက္ခဏာ၃ပါးသာရဲကလက္ခဏာကအနေစာလက္ခဏာဒုက္ခလက္ခဏာအနာတလက္ခဏာအတုပလက္ခဏာမှန်ပါနော်အဲဝိပဿနာယောဂီပုဂ္ဂိုလ်နာမ်လက္ခဏာယုတ်လက္ခဏာယုတ်လက္ခဏာအတုပါလက္ခဏာမှန်ပါဒီလိုသွားရအောင်မှန်ပါပါခင်ဗျာလက္ခဏာ၃ပါးရှိရရှုအောင်မှန်ပါအရှုခံကတော့လက္ခဏာ၃ပါးကဘယ်ဟာလဲတဲ့အဲအတုပါလက္ခဏာကမြင်နေတာယူပက်ခန္ဓာမှန်ပါဗျာပြောင်းလဲဖောက်ပြန်နေတဲ့ဝေဒနာတွေကနာမ်လက္ခဏာမှန်ပါခင်ဗျာနော်နာမ်လက္ခဏာရယုတ်လက္ခဏာရဒီနှစ်ပါးရှုတော်ရောပေါ့မှန်ပါခင်ဗျာအဲကိလေသာသိရင်တော်ရောပေါ့မှန်ပါခင်ဗျာနော်အဲ့တော့နာလက္ခဏာပဲ ਆ လေဝေဒနာမှန်ပါဝေဒနာခန္ဓာမှန်ပါယုတ်လက္ခဏာကယူပက်ခန္ဓာမှန်ပါအဲ့ဒီယူပက်ခန္ဓာနဲ့ယုတ်လက္ခဏာနာလက္ခဏာဆိုတာကဝေဒနာခန္ဓာဝေဒနာရှုလိုက်တာကနာလက္ခဏာမှန်ပါအဲ့ဒီနာလက္ခဏာကအခင်ညာမှန်ပါအမြင်ညာဆိုတာကယူပက်ခန္ဓာယူပက်ခန္ဓာရှုတာကဘာလဲတဲ့ကနာကဝေဒနာခန္ဓာရှုတာကဒိဋ္ဌိတာမှန်ပါအဲ့ဒီဒိဋ္ဌိကသဏ္ဍာသဆိုလို့သိသိချာချာပြောမှလည်းသဘောပေါက်ပါပါဗျာအဲ့တော့ဒိဋ္ဌိပဲလို့သတ်ပါတယ်တဏှာပဲလို့သတ်တာမနေ့ကဟောတာကဒိဋ္ဌိသတ်သွားပေါ့ပါပါဗျာလက္ခဏာစိတ်ကလေးတည်နေပြီတခါကျအဲ့လက္ခဏာစိတ်ကလေးတည်နေတော့တခါကြီးကဲသောတာပန်ကအမြင်ကပါလေနာဣသာမြင်ရလက္ခဏာခံစားတတ်တဲ့သဘောတတ်တဲ့ကလေးမြင်နေတာအဲ့ဒါအထင်းညာမှန်ပါဗျာမမြင်သေးဘူးအထင်းညာမှန်ပါနာမ်ပြတ်မလို့ရုပ်ကိုမပြတ်သေးဘူးမှန်ပါဗျာရုပ်မပြတ်သေးလို့ကိလေသာလှေလေလဲနေလေအများတင်းတော့မကုန်နိုင်ဘူးမှန်ပါဗျာဘုကနာမ်ပြတ်တဲ့သက်ပါပါဗျာ။နော်ဝေဒနာပေါ်တယ်သူကဒိဋ္ဌိပြုတ်တာ။ပါပါ။ရုပ်ပေါ်မှာမပြုတ်သေးဘူး။ရုပ်ပေါ်မှာဒိဋ္ဌိလည်းမပြုတ်သေးဘူး။ရုပ်ပေါ်မှာတဏှာဆိုတာဒင်ကြီး။ပါပါ။ဒီဝေဒနာပေါ်မှာသူကဗါတယ်ဒိဋ္ဌိနဲ့တဏှာပြုတ်ချင်။ပါပါဗျာ။ရုပ်ပေါ်မှာဒိဋ္ဌိနဲ့တဏှာဖြစ်တယ်။ပါပါဗျာ။အဲ့တော့ကဲလက္ခဏာစိတ်ကလေးတည်နေပြီအထင်ညာ။အထင်ညာလက္ခဏာစိတ်ကလေးတည်တော့စိတ်အကြည့်တက်ပြတ်ထွက်လာ။ပါပါဗျာ။စိတ်အကြည့်တက်ပြတ်ထွက်လာတော့တခါကြီးခန္ဓာကိုယ်ကြီးကတခါတည်းကိုအချက်မွန်းညမွေးပေါက်ကလေးတွေတောင်ကုန်မြတ်မှန်ပါဗျာတလောကလုံးမျက်စိမိတ်ထားတဲ့ဒီမှာမန္တလေးရဲ့အသာလေးမှန်ပါဗျာကလကတာကြည့်ကျင်လားအသာလေးမှန်ပါဗျာအဝေတိကြည့်ကျင်လားအသာလေးမှန်ပါဗျာတလဟောကြည့်မြင်ကြည့်ကြည့်လေဖောက်ပြီးကြည့်လိုက်မယ်ဆိုတော့ဟောင်းလုံးကြီးမြင်ရပါဗျာအာကာသဘဝရှိအောင်ကြည့်လိုက်လားဟောင်းလုံးကြီးမြင်ရပါဗျာမြမ20ကြည့်လိုက်လည်းမြင်တယ်မြင်ရပါဗျာနော်နတ်ကြီး၆ထပ်ဆိုတော့အလကားမှန်ပါဗျာမြင်နော်တလဟောကြီးမှန်ပါအဲ့ဒီတော့မှတခါကြီးအကုန်မြင်တော့တာတခါကျစိတ်အကြည့်တက်ကြီးထွက်လာမှန်ပါဗျာစိတ်အကြည့်တက်ကြီးထွက်လာတဲ့အချိန်ကရုပ်မြင်ပြီတခါကျမှန်ပါအဘိဓာမြင်ပြီလေခန္ဓာကိုယ်ကြီးလည်းမြင်ပြီလေမှန်ပါနိမအောက်လည်းကြည့်လိုက်ရင်ဒလဟောကြီးမြင်ပြီအထက်ကြည့်လိုက်လည်းမြင်ပြီမြင်တော့တခါကျစိတ်အကြည့်တက်ကြီးကထွက်ပြီးတော့ဖခင်ကဒီမှာရောင်ကြီးတော်6ွယ်လို့ပြောတယ်မဟုတ်လားမှန်ပါဗျာရောင်ကြီးတော်6ွယ်ဆိုတာမျက်စိပနာရအကြီးနားမျက်စိကကြည့်ကျင်နေဆိုတဲ့ဥစ္စာမျက်စိ